အဲ့တော့အရန်နဲ့တဲ့နဲ့တဲ့ထဲမှာမှာအောင်မြင်တယ်ဆိုရင်တော့မှအပြင်စီးပွားရေးမှာကအောင်မြင်တယ်ဆိုတာတောင်မှနော်စားဝါရုံတော့ပဲရမှာဟာမပြတ်နေထိုင်တော့လောက်ရမှာစစုံစီးပွားလုပ်ငန်းမှာအောင်မြင်ချမ်းသာတယ်နော်အောင်မြင်ချမ်းသာတယ်ဒါလေးတစ်ခုလည်းမှတ်ထားစီနေအပြင်စီးပွားရေးမှာအောင်မြင်တယ်ဆိုတာကစားဝါရုံတော့ပဲရစစုံကံပြီးမှာအောင်မြင်ရင်ချမ်းသာတယ်ဟုတ်ထက်ကကောင်းဆောင်လေးကြည့်လိုက်ဆာကိုဆမ်းမြင့်မလတ်တို့အထက်ကကောင်းဆောင်လေးဆာကိုမင်းကျော်ဦးတို့မတ်စုလန်ဝင်းတို့နော်ဒါတို့ဒိုင်းမွန်းတွေရှိတယ်ဟုတ်လားစစုံစီးပွားလုပ်ငန်းမှာအောင်မြင်ချမ်းသာတယ်ဒါလေးကိုလည်းအားလုံးသိစေချင်တာဖြစ်တယ်เนาะโอเคဒါဆိုကျွန်တော်တို့ဈေးပြောသွားမယ်ဒါကပထမဦးဆုံးကျွန်တော်ရဲ့ online เนาะ online နေရှိတယ်ကျွန်တော်နေပြရရှိတယ်ပြီးတထင်းတို့เนาะတထင်းတို့လည်းအရန်ကြည့်တုတ်တင်တယ်ဒီကနေ့မျှဝေပေးချင်တာကဘာလို့ဆိုတော့ကျွန်တော်တို့ဟုတ်လားစသမုတ်စီးပွားလုပ်ငန်းမှာစတင်လုပ်ကိုင်ဖို့အတွက်ဆိုရင် landing and action လို့ခေါ်တဲ့ကျွန်တော်တင်ယူရမယ်ပြီးတော့ပြီးဆိုရင်လက်တွေ့လုပ်ရမယ်ဒီကောင်းစဉ်နဲ့ကျွန်တော်ကမျှဝေပေးမှာဖြစ်တယ်โอเคဒါဆိုဒီထက်မှာဒီထက်မှာကျတော့ကျွန်တော်တို့ပေါ့เนาะ zoom meeting မှာကျတော့အဖွဲ့အစည်းပေါ့အဖွဲ့အစည်းလည်းရှိကြတယ်ပြီးရင်ဒီထက်မှာကျတော့လူသစ်တွေလည်းပါကြနောက်ပြီးရင်လူတစ်တွေကဟလာစူပါဗိုက်ဇာတို့ executive တို့ရှိမယ်ပြီးရင်ဒီ brown saver core တွေရှိမယ်เนาะအားလုံးအတွက်ကိုကျွန်တော်ကအစီအပြောင်ဆိုပြီးတော့ဗောနော်ဒေချာလေးပြီးတော့စတင်ဝင်ရောက်လောက်ကိုင်နေကြတဲ့သူတွေအတွက်ကောလေးလာနေကြတဲ့သူတွေအတွက်ကောပြီးရင်နောက်ထပ်ဗောနော်ဒါယာရုတွေဝင်ဝေးရနေတဲ့သူတွေအတွက်ကောဗောနော်ယာရုရှင်ရှင်အရှင်အတီးတီးတွေအတွက်ကောအစီအပြောင်ကျွန်တော် powerpoint လေးလုပ်ပေးတာဖြစ်တယ်အဲ့တော့ promo ဆိုနေတဲ့ကျွန်တော်တွေဟုတ်လားကိုကအောင်မြင်ချင်တာဆိုရင်လေးလာတင်မှုကအရေးကြီးတယ်လေးလာတင်မှုကအရေးကြီးတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီနေ့မှာကျွန်တော်များပရမအုပ်စိုးပြောပြနေတာကဘာလို့ဆိုတော့ဒီထက်ကမိတ်ဆွေတွေအားလုံးပဲဒါကျွန်တော်ဒီနေ့လေးမှာခေါင်းစဉ်ပေးထားမိမိကိုယ်ကိုပြန်လဲသုံးသပ်ခြင်းနဲ့ဘာကိုသုံးသပ်ရမှာလဲเนาะဒါခေါင်းစဉ်အနေနဲ့ဆိုရင်ကျွန်တော်တွေဘာကိုသုံးသပ်ရမှာလဲအဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းလွန်ခဲ့တဲ့အချိန်တော်တော်များများပေါ့စသမိုးစီးပွားလုပ်ငန်းမှာမလုပ်ကင်ခင်လွန်ခဲ့တဲ့အချိန်တော်တော်များများဆိုကိုယ့်ကိုယ်ကိုမသုံးသပ်ဖြစ်ကိုယ့်ကိုယ်ကိုမသုံးသပ်ဖြစ်ဘူးဆိုတာကကျွန်တော်တို့ကိုယ်တိုင်နှင်းစင်เนาะစားဝတ်နေရေးအတွက်ကိုလုံးပန်းနေကြရတာကျွန်တော်တွေဟုတ်လားကိုယ့်ရဲ့မိသားစုစားဝတ်နေရေးအတွက်ကိုလည်းစားဖို့အတွက်ရေဝေဖို့အတွက်ရေနေဖို့အတွက်ကိုလည်းကျွန်တော်တို့ပူပန်ပြီးတော့အလုပ်တွေကိုစူးစမ်းပန်းစားပြီးလုပ်ကြရတယ်။ပြီးကျွန်တော်ထိုင်းနိုင်ငံရောက်တဲ့အခါမှာဆိုကျွန်တော်တို့အတွက်စားဖို့အတွက်ဝေဖို့အတွက်နေဖို့အတွက်ဒါတွေကိုအစီပြေဖို့အတွက်ဆိုရင်ကျွန်တော်တို့အလုပ်တွေထဲမှာပဲကျွန်တော်လုံပန်းပြီးတော့စူးစမ်းနေကြရတာ။ကျွန်တော်ဘွားတွေကဘာတွေဖြစ်လဲဆိုတော့ကျွန်တော်ဘွားတွေကအလုပ်နဲ့အိမ်ပဲ။နော်ကျွန်တော်တို့ကိုယ်တိုင်ကောဒီကမိတ်ဆွေတွေကောကျွန်တော်တို့ဘဝတူတဲ့သူတွေရှိကြတာမသိဘူးနော်။ရှိမယ်လို့လည်းကျွန်တော်ထင်တယ်။ဟုတ်လားကျွန်တော်ဘွားတွေကဘာလဲဆိုတော့အလုပ်တွေထဲမှာပဲစာဝတ်နေရအတွက်အလုပ်တွေထဲမှာပဲနှိမ့်ညွရင်းနဲ့ကျွန်တော်တို့ကြုံရကြာကမှတော့ရရလုပ်ပေါ့ဘာဖြစ်လို့ဆိုတော့ကျွန်တော်ကိုယ်တိုင်ဆင်းရဲတယ်ဆင်းရဲတဲ့ခါမှာဆိုကျွန်တော်ကိုယ်တိုင်ဆင်းရဲတယ်ဆင်းရဲတဲ့ခါမှာဆိုရင်ပညာတတ်ဖို့ရလာမဟုတ်ဘူးအဲ့တော့ပညာတတ်ဖို့ရမဟုတ်တဲ့ခါမှာဆိုရင်ကျွန်တော်ကြောင်းထွက်ပြီးတော့လုပ်ငန်းတစ်ခုကိုလုပ်ငန်းကိုဝင်တယ်အဲ့တော့စာဝတ်နေရအတွက်အလုပ်တွေကိုရွေးချယ်ပြီးလုပ်ကိုင်းရတော့မယ်ဆိုရင်ကျွန်တော်တို့မှာရွေးချယ်ကြမှာရှိဘူးဟုတ်လားကျွန်တော်မှာအလုပ်တွေကိုရွေးချယ်ကြမှာရှိဘူးဟုတ်လားကိုယ်နဲ့ကိုက်ညီမဲ့အလုပ်တွေကိုရွေးချယ်ကြမှာကျွန်တော်တို့ဟုတ်လားဟိုဘာလို့ဆိုအစီအပြေရာကြုံရကြာပန်းလုပ်ကိုပဲကျွန်တော်ယူဟုတ်လားကျွန်တော်တို့ဒီမှာပြန်လောက်ရမယ်ကော်ဆန်လောက်ရမယ်ဆိုရင်ရွေးချယ်ပြီးလောက်ရတာပဲเนาะအဲ့လိုမျိုးပေါ့ထိုင်းနိုင်ငံမှာဆိုရင်တော့ရောက်လာတဲ့ခါမှာဆိုကိုရွေးချယ်ကိုယ်မှာရွေးချယ်ပန်းခွင့်မရှိဘူးအဲ့ဒီအချိန်ကမှာကျွန်တော်တို့ယူကိုကြုံရကြာပန်းလုပ်တွေကိုလောက်ကန်ရင်လောက်ကန်ရင်နဲ့ပဲကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့ကျွန်တော်မှာကိုယ့်ရဲ့ကိုယ်ပိုင်ချိန်ဆိုတာတောင်မရှိတော့ဘူးကိုယ်ပိုင်ပျော်ရွှင်မှုဆိုတာတောင်မှမရှိတော့ဘူးလွတ်လပ်မှုတွေကမရှိတော့အဲ့ကျွန်တော်တို့ပတ်စံရဖို့အတွက်ကိုပဲအလုပ်တွေထဲမှာလိုက်ချင်းနဲ့ကျွန်တော်တို့မှာကိုယ့်ကိုယ်ကိုပြန်လဲသုံးသပ်ဖို့အတွက်မေ့နေတာဒီထက်ကမိတ်ဆွေတွေကျွန်တော်ပြောပြပြနေတာဒီထက်ကမိတ်ဆွေတွေမှာဟုတ်တုံးကနော်ကျွန်တော်ကငငယ်တော့ကမတ်ခတ်တဲ့အိမ်မက်တွေရှိကြလားမသိကြီးလိုက်တော့ငါဆိုင်ကယ်လေးကောင်းကောင်းတစ်စီးလောက်တော့စီးချင်တယ်ကွာကြီးလိုက်တော့ငါကားကောင်းတစ်စီးစီးချင်တယ်ကွာကြီးလိုက်ရင်တော့နော်ငါအရွယ်ရောက်လာတဲ့အခါမှာကျတော့ကိုယ်ပိုင်စီးရိုးရေးလုပ်ပြီးတော့တိုက်နဲ့ကားနဲ့နေထိုင်ချင်တယ်ဆိုင်ကယ်တစ်စီးကောင်းကောင်းလေးစီးချင်တယ်ဆိုတော့ဒီထက်ကအဲ့လိုမျိုးပေါ့နော်ရီမန်းချက်အိမ်မက်တွေရှိတဲ့သူတွေရှိကြလားမသိနော်ဟုတ်လားကျွန်တော်ဘောကမှလည်းကျွန်တော်ငငယ်လေးတက်ကမတ်ခဲတဲ့အိမ်မက်တွေရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ငငယ်လေးတက်ကမတ်ခဲတဲ့အိမ်မက်တွေကကျောင်းကပြီးတော့ကျွန်တော်တို့လုပ်ငန်းခွင်ဝင်ပြီးတော့73နှစ်တိတိနေစားလုံးမှကျွန်တော်တို့ကိုယ်တိုင်ရွေးချယ်ပြီးလုပ်ကင်လိုက်တဲ့ခါမှာအဲ့ဒီ73နှစ်တိတိနေစားလုံးမှလုပ်ကင်ပြီးတော့ကိုယ့်ရဲ့ရီမန်းချက်အိမ်မက်တွေကိုပြေးဝလာဖို့အတွက်အထောက်အကူမပြုနိုင်တဲ့ခါမှာမပန်ပိုးပေးနိုင်တဲ့ခါမှာအဲ့ဒီရီမန်းချက်တွေကလေထဲမှာပဲပျောက်သွားမရှိတော့ဘူးမဖြစ်နိုင်တော့ပါဘူးမရနိုင်တော့ပါဘူးငါတို့တို့ငါတို့ရဲ့ရီမန်းချက်အိမ်မက်တွေကိုဖြစ်လာတော့မှမဟုတ်ပါဘူး။ဘာလို့လဲ?ငါတို့နေစားလို့ဆိုတာစားဝတ်နေရေးအတွက်ပဲအဆင်ပြေတယ်။စားဝတ်အတွက်ပဲအဆင်ပြေ။ကိုယ့်ရဲ့စားဝတ်နေရေး၊ကိုယ့်ရဲ့မိသားစုစားဝတ်နေရေးဒါကိုဒီအရောပဲဖြည့်ရှင်းလို့ရတယ်ဆိုပြီးတော့နောက်ဆုံးကျွန်တော်တို့ဟုတ်လား။နောက်ဆုံးကျွန်တော်ရဲ့ရီမန်းချက်အိမ်မက်တွေကပျောက်ကွယ်သွားခဲ့တယ်။ဒီလိုဖြစ်နေလား။အဲ့လိုဖြစ်တဲ့အခါမှာဆိုဟုတ်ပြီ။အဲ့တော့ဒါဒီလိုဖြစ်နေတယ်ဆိုရင်စိတ်ကမကြနဲ့။အဲ့ဒီရီမန်းချက်အိမ်မက်တွေကိုကျွန်တော်စက်စမိုးကံပြီးမှပြန်လဲပြီးတော့လက်တွေ့အကောင့်ထဲပို့လို့ရတယ်။လက်တွေ့အကောင့်ထဲပို့လို့ရတယ်နော်ဟုတ်လား။ဒီလိုမျိုးဖြစ်နေကျွန်တော်ကိုယ်နဲ့အရင်တုန်းကဒီလိုဖြစ်ခဲ့တယ်။နောက်ကိုယ့်ရဲ့ရီမန်းချက်အိမ်မက်တွေလက်တွေ့အကောင့်ထဲဖုံးလို့ရတဲ့ခါမှာဆိုရင်ဘောကမသွားဘူး။ငါတို့ကစင်းရဲတယ်ဘယ်တော့မှချမ်းသာလာမှာမဟုတ်ဘူး။ဒီလိုမျိုးပဲထင်တယ်ဒီလိုမျိုးပဲမြင်တယ်ဒီလိုပဲတွေးတယ်ဒီတိုင်းပဲခံယူပြီးတော့အဲ့လိုပဲလုပ်တယ်။နောက်အဲ့လိုဒါကြောင့်ဒီရက်ကမဲဆွေတွေ
ကျွန်တော်ရဲ့ရင်မှန်းချက်တွေကိုကောင်တယ်ဖော်နိုင်ဖို့အတွက်ဒီကနေ့ကျွန်တော်ကနေမျှဝေပေးမှာဖြစ်တယ်အဲ့တော့ဒီနာလေးမှာပထမအဦးဆုံးမေးခွန်းမှာကဘာလဲဆိုတော့ကိုယ့်ကိုယ်ပြန်မေးဖို့လိုတယ်เนาะဒါကကိုယ့်ကိုယ်ကိုပြန်ပြီးတော့မေးရမယ်မေးခွန်းတခါကျတော့ကျွန်တော်တို့ကသူများတွေအကြောင်းကိုပဲစိတ်ဝင်စားကြတာများတယ်เนาะ Facebook ကတော့ဘာသူကတော့ဘာဖြစ်တယ်เนาะ AB နာဟိုအတော်ကြီးရဲ့သမီးကဘာဖြစ်တယ်တို့เนาะဟုတ်လားဒါကိုပဲကျွန်တော်တို့စိတ်ဝင်စားကြတယ်စိတ်ဝင်စားကြကိုယ့်အကြောင်းကိုကိုယ်ပြန်ပြီးတော့မေးဖို့ကြတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့မေးဖို့အတွက်ကြတော့ဗောเนาะမေ့နေကြတယ်အဲ့တော့နံပါတ်တစ်ချက်မှာဆိုကိုယ့်ကိုနားလဲရဒါဆိုရင်ဒီစကားကဆက်ဆံမှုရှိလားရှိပါတယ်ဒါမိတ်ဆွေတို့အတွက်တော့နော်မိတ်ဆွေတို့မှာအဲ့လိုမကုတ်ကိုပြန်မေးတဲ့မေးခွန်းနဲ့မရှိသေးဘူးဆိုရင်ကုတ်ကိုပြန်ပြီးတော့ဒီကနေ့မိတ်ဆွေတို့ပြန်မေးဖို့အရေးကြီးပါတယ်ဒီကနေ့မိတ်ဆွေတို့ကျွန်တော်မိတ်ဆွေတို့ရဲ့ရှေ့မှာကျွန်တော်ခုလိုမျိုးမျှဝေပေးနိုင်ဖို့အတွက်ရယ်ဆက်ဆံမှုအကင်မှာနော်ကျွန်တော်ကိုယ်တိုင်အသေးဘောတစ်ခုတိဆောက်ပြီးတော့လက်ရှိမှာဆိုရင်တော့ဒိုင်းမွန်ပေါ့နော်ဒိုင်းမွန်ကျူနေဆိုတဲ့နေရာကိုရောက်လာဖို့အတွက်ကုတ်ကိုမေးတဲ့မေးခွန်းချောက်ဒီနေ့တင်ရောက်ရောက်လာကြည့်တယ်စူရာကမမှောက်ဓာတရားကံတော့တေးကြတယ်ဒါကြောင့်မင်းဆိုရကိုကိုကိုပြန်မေးပါကိုကိုပြန်မေးရမှာကိုကိုကိုပို့ပြီးတော့နားလဲမှာမေးမှာဒီမေးခွန်းနေရာမှာဆင်ကိုကိုပြန်ပြီးတော့နားလဲလာမယ်နားလဲလာမယ်ဆိုတော့မင်းဆိုရဒီထဲမှာဘဝမှာတကယ်အောင်မြင်တိုးတက်ချင်တဲ့သူတွေရှိတာလက်ရှိကျွန်တော်တို့ကဘာလုပ်နေရလဲเนาะလက်ရှိမှာဆိုရင်ဒီထဲမှာဆိုရင်တော့ယာရုရှင်နေရှိမယ်ယာရုရှင်နေရှိရခါမှာဆိုရင်တချို့တွေကြတော့လေနေစားလောက်ကနေလွတ်မြောက်ပြီးကိုယ့်ရဲ့အချိန်ကိုပိုင်ဆိုင်ပြီးတော့တရားရကံတော့လုပ်နေတဲ့သူတွေလည်းရှိမယ်တရားရကံလို့နေသူတွေရှိမယ်เนาะအချို့ကြတော့လေနှစ်ဖက်နှလမ်းပေါ့เนาะကိုယ့်ရဲ့လက်ရှိနေစားလုံးမှာလုံးနေသေးတယ်အားလားချိန်လေးမှာပေါ့ဒီကနေ့အားလားချိန်လေးမှာဝင်ရောက်ပြီးလေ့လာကြတဲ့သူတွေလည်းရှိမယ်ဟုတ်လားเนาะအဲ့လိုမျိုးဝင်ရောက်ပြီးလေ့လာကြတဲ့သူတွေလည်းရှိမယ်အဲ့တော့ဆိုရင်မင်းတို့ကိုယ်တိုင်လေကိုကဘယ်လိုပုံမျိုးကိုလိုချင်တာလဲဆိုတော့ကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်ပြီးတော့မေးပါအရေးကြီးတယ်ဒီနေ့ကျွန်တော်တည်ပင်းနေနေမင်းတို့လိုက်ပြီးတော့မေးပါကိုယ့်ကိုမေးပါဒါကမင်းတို့ဘဝအောင်မြင်ဖို့အတွက်အရင်အရေးကြီးတယ်ဒါဆက်စမစီဝါလုံးကမှာအောင်မြင်ဖို့အတွက်ပထမအဆုံးအရေးကြီးဆုံးအချက်အခုဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ဖြောင်ချက်ကိုပြောပါဘာလို့လဲကျွန်တော်ကိုယ်တိုင်လည်းကိုယ့်ရဲ့ကိုထွေးနေပေါ့နော်ဟလာကိုထွေးနေပဲကျွန်တော်အမျှဝေပေးမှာဖြစ်တယ်ဟလာကျွန်တော်ကိုယ်တိုင်လည်းကိုယ့်ကိုပြန်မိခဲ့တယ်လူရင်လို့ဖြစ်ပြီးသွားပြီးကမှသူများလက်မျိုးတို့ခိုင်းတဲ့ဘဝကြီးနဲ့ကိုယ့်ဘဝကိုနေကုန်ချုပ်ခြင်းလူရင်လို့ဖြစ်လာပြီးကမှကိုယ့်ကိုကိုယ့်ရဲ့အမေကအသက်ဆုံးပြီးတော့နော်တကယ်ခက်ရခက်စင်တဲ့အသက်ဆုံးပြီးတော့မွေးဖွားပေးလျက်ပါလျက်နဲ့လူဖြစ်ဆုံးရတဲ့ဘဝကိုကျွန်တော်မရောက်ခြင်းဘူးဒါကျွန်တော်ရဲ့ခံချက်ကိုကိုပြန်မိကြအေးငါတို့တွေအလုပ်တွေကိုတနေ့စားဖို့နေရတဲ့အလုပ်တွေတမ်းမှာလုံးပန်းလုံးပိုင်းနဲ့တနေ့ကို၈နိုင်တော့အလုပ်လုပ်အဲ့တော့တနေ့နာနေကနေစနေနေ့အလုပ်လုပ်ပြီးတော့တနေ့ကိုနေပိတ်ရလေးကိုကျွန်တော်တွေကတကယ်ဘဝမှာဟုတ်လားတကယ်အဲ့ဒီတနေ့ကိုနေပိတ်ရလေးကိုမျှော်ကိုးပြီးတော့ပျော်ရွှင်ရတဲ့ဘဝကိုကျွန်တော်လည်းကိုယ်တိုင်လည်းမလိုချင်တော့ကိုယ့်ရဲ့ချိန်ကိုယ့်ရဲ့ဘဝပျော်ရွှင်မှုလွတ်လပ်မှုကိုကျွန်တော်ကိုယ်တိုင်လိုချင်ခဲ့နေစားလို့ကတော့ရလာဆိုတော့မရအောင်နေစားလို့မကောင်းလို့ဆိုလို့เนาะဒီနာလေးမှာတခုကျွန်တော်ထပ်ပြောပြောပြနေတာနေစားလို့မကောင်းလို့တော့ကျွန်တော်မဆိုလို့နေစားလို့မှကျတော့စားဝတ်နေအဆင်ပြေတယ်ကိုယ့်ရဲ့မိသားစုစားဝတ်နေတော့အဆင်ပြေမယ်เนาะဟုတ်လားအဲ့တော့အနေပါတော့စုမိစောင့်မိမယ်เนาะအနေပါတော့စုမိစောင့်မိမယ်ဒါပေမဲ့ကျွန်တော်တွက်ကြည့်ရမှာကတစ်လုံးပဲကျွန်တော်တွေအလုပ်တွေကိုနှိမ့်ညွတ်ပြီးအလုပ်တွေပဲလုပ်မယ်ပတ်စံရဖို့အတွက်ပဲပတ်စံနောက်ကိုပဲလိုက်မယ်အတကြီးလာတဲ့ခါမှာကျွန်တော်တွေမှာဟုတ်လားပတ်စံနောက်ကိုလိုက်ခဲ့တဲ့ခါမှာကိုယ့်ရဲ့အားအိမ်တွေကိုခံပြီးကျန်းမာရေးတွေကချိုးတက်လာပြီဆိုရင်ကိုယ်ရှာထားတဲ့ပတ်စံတွေကပေးမတော့တော့ပါမယ်စေးရုံပါเนาะအဲအဲ့လိုမျိုးကျွန်တော်ကအဲ့လိုဘဝမျိုးကိုလည်းမဖြစ်ချင်ဘူးဒါမိတ်ဆွေတို့ကိုပို့ပြီးတော့နားလည်အောင်ပေါ့เนาะအဆောကျတော့ကျွန်တော်တို့ကအဆောကျတော့လည်းရှိကြပါတော့တချို့နေစားလုံးမှာဆိုရင်ဟုတ်လားဟောတချို့ OD ကောင်းတယ်ပတ်စံလီနေနဲ့အဆင်ပြေတယ်စုမိဆောင်မိတယ်ဆိုရင်ပေါ့เนาะတချို့ကဒီလိုမျိုးတွေးကောင်းတွေးလိုက်မှာပေါ့เนาะအဲ့တော့ဒါမိတ်ဆွေတို့ပြောပြပေးတာမြင်အောင်ဒါကိုယ့်ကိုယ်နားလည်ဖို့လိုတယ်ကိုယ်ဘလိုဘဝမျိုးကိုလိုချင်တာကျွန်တော်ကတော့ကိုယ့်ရဲ့ချင်းကျွန်တော်ပိုင်းကိုယ့်ရဲ့ဘဝကိုပိုင်းရမယ်ကိုယ့်ချင်းကိုပိုင်းရမယ်လူရင်လို့ဖြစ်ရင်လွတ်လပ်မှုရှိရမယ်လူရင်လို့ဖြစ်လာပြီဆိုပျော်ရွှင်မှုရှိရမယ်မနာဖျားရှင်းနိုင်လို့လှုပ်ထလှုပ်သွားအောင်မယ်ကွာOD တွေဆင်းရအောင်မယ်ငါတို့ဘဝတွေဘယ်တော့မှအေးချမ်းပါလဲငါတို့ဘဝတွေဘယ်တော့မှလွတ်မြောက်ပါလဲလူဘဝရဲ့အဓိပ္ပာယ်ကဘာလဲလူဘဝဆိုတော့ထမင်းစားရဖို့အတွက်ကိုပဲတစ်လုံးလှုပ်သွားတော့မှာလားအဲအဲ့လိုမျိုးကိုကုတ်ကိုပေါ့နော်အဲ့လိုမျိုးကိုကုတ်ကိုပြန်ပြီးမေးပြလိုက်တဲ့ခါမှာကျွန်တော်အရင်ဘဝမျိုးမလိုချင်ဘူးကိုကုတ်နားလေသွားငါလိုချင်တာဒီလိုဘဝမျိုးမဟုတ်ငါလိုချင်တာကလွတ်လပ်မှုငါလိုချင်တာကပျော်ရွှင်မှုငါလိုချင်တာကမိသားစုနဲ့နွေးနွေးထွေးထွေးနေနိုင်ဖို့အတွက်အဲ့ဒီဘဝမျိုးကိုရကျင်တာဖြစ်တဲ့အတွက်အဲ့ဒီဘဝမျိုးကိုရအောင်တည်ဆောက်လို့ရမယ့်အခွင့်အလမ်းတွေကိုကျွန်တော်လိုက်ရတယ်။နော်ဒါကြောင့်မင်းစတို့ကိုယ်တိုင်လည်းကိုယ့်ကိုယ်နားလည်ပါ။ကိုယ်ဘလိုဘဝမျိုးကိုလိုချင်တာလဲ။ဟုတ်လား။ဟုတ်လား။ကိုကိုယ်တိုင်ကတော့ကိုယ်လက်ရှိရှိနေတဲ့နေရာကဘယ်နေရာမှာလဲ။ကိုယ်ဘယ်နေရာကိုသွားချင်တာလဲ။လက်ရှိကိုရှိနေတဲ့နေရာကိုလည်းကိုတည်ဖို့လက်ရှိရှိနေတဲ့နေရာဆိုဇုံးထဲမှာပေါ့အခုရဲ့အဲ့လိုမျိုးမဟုတ်နော်ကျွန်တော်အိမ်မှာပေါ့မဟုတ်ဘူး။ဆိုလိုချင်တာကကျွန်တော်ရဲ့ဘဝလက်ရှိမှာဆိုရင်နော်အဲ့တော့ဆနာပြောနေကငွေချင်းချင်းစုံမှုတွေကျွန်တော်တို့အခြေအနေကိုပိုင်းဆိုင်ပြီလားကျွန်တော်ဘဝတွေမှာလွတ်လပ်မှုတွေရှိပြီလားဒါကူဆိုလိုတာပေါ့နော်ကျွန်တော်တို့ရောက်နေတာအဲ့တော့ကျွန်တော်စာဝတ်တွေတက်ပြီးပြူပြင်းမှုတွေနဲ့အဲ့တော့တနေ့ကို၈နိုင်တုံးနဲ့လှုပ်လှုပ်နေရတဲ့ OD တွေဆင်းနေရမယ်ဘဝမှာကိုယ့်ရဲ့အခြေအနေမပိုင်ဘူးပျော်ရွှင်မှုတွေမရှိဘူးအဲအဲ့ဒါလေးကိုတီးဆိုနေတာဖြစ်တယ်နော်
အဲ့တော့ကိုကကိုရောက်နေနေအောင်တီးဖို့လိုအပ်တယ်။အဲ့တော့တခါကျတော့ကျွန်တော်တို့ဒီစကားကိုဘာကြောင့်ကျွန်တော်ပြောလဲဆိုတော့လွန်ခဲ့တဲ့အချိန်တော်တော်များများ၄နှစ်ကျော်တုန်းကကျွန်တော်ចောင်းထွက်ပြီးတော့နေစားလုံးမှာ73နှစ်တိတိဘဝမှာကိုဘယ်သွားနေလာလဲဆိုတော့မသိကိုဘယ်ရောက်နေလဲဘယ်သွားနေလာလဲဆိုတော့မသိဘူးဘာကြောင့်လဲဘဝမှာရေစုံမျောခဲ့တာဖြစ်တယ်ရေစုံမျောခဲ့တာဖြစ်တယ်เนาะအဲ့လိုမျိုးကျွန်တော်တို့အချိန်တော်တော်များရေစုံမျောခဲ့လို့လဲကျွန်တော်နေစားလုံးကြီးရဲ့နေစားလုံးကြီးကိုကောင်းကောင်းနားလေသွားခဲ့တာလည်းဖြစ်တယ်เนาะကျွန်တော်ကိုယ်တိုင်လည်းထိုင်းနိုင်ငံမှာ73နှစ်တိတိလောက်ကန်ခဲ့ဘူးတယ်เนาะ73နှစ်တိတိလောက်ကန်ခဲ့ဘူးတယ်ရွေးချယ်ကြမရှိဘူးတုံရဂျာပန်လောက်ကိုကျွန်တော်တွေလောက်ကန်ခဲ့တယ်เนาะကျွန်တော်ထိုင်းနိုင်ငံဆရောက်ပြီဆိုရင်ကြောက်တုံးတွေကိုထမ်းဆိုတော့ထမ်းရတာပဲနော်တောက်တုံးတွေထမ်းဆိုလဲထမ်းရတာပဲတောက်ပြီးဆိုရင်နော်ပယံလောက်မှလည်းလုပ်ခဲ့ရတာပဲပြီးတော့ဆက်ရုံလောက်မှဆိုရင်အန်ဒီယံများတဲ့အလုပ်တွေမှလည်းကျွန်တော်တွေလုပ်ခဲ့ရတာပဲနော်ဟုတ်လားအဲ့လိုမျိုးဘဝမှာရွေးချယ်ချာမရှိဘူးအဲ့တော့ကိုကိုနားလေသွားခဲ့တာပေါ့နော်ကိုကိုနားလေသွားခဲ့တာကိုကကိုရောက်နေတာကဩနေစားလောက်မှအဒီတိုင်းပဲဆက်သွားမယ်ဆိုရင်ကိုဘယ်ကိုရောက်နိုင်လဲပေါ့ဒီတိုင်းပဲကိုနေစားလောက်မှဒီတိုင်းပဲဆက်လုပ်သွားမယ်ဆိုရင်နေစားလောက်မှကျတော့ကျွန်တော်လက်လုံးမှဗဇက်လုပ်လို့ရမှာလက်မလုံးနိုင်တော့တဲ့ဒီနေ့ဘာဖြစ်မလဲဗဇက်လည်းလုပ်ဖို့အတွက်အခက်အခဲဖြစ်သွားမယ်ဟုတ်လားအဲ့တော့ကျွန်တော်တွေကလက်လုံးမှာဗဇက်လုံးအောင်မဲ့ဘဝဆိုရင်ကျွန်တော်မကျေနပ်နိုင်ဘူးဒါကြောင့်မို့ကျွန်တော်တွေဘဝမှာအေးချမ်းနေထိုင်လို့ရမယ့်အခွင့်အလမ်းရှာခဲ့တယ်စသမိုးစည်းဝါးလုပ်ငန်းကိုတွေးတဲ့အခါမှာကျွန်တော်ဆုံးလုပ်ခဲ့တာဒီနံပါတ်၁စင်ကြီးတွေဆုံးလုပ်ခဲ့စင်ကြီးဆိုတော့ကျွန်တော်ဖြစ်နိုင်ပါမလားကျွန်တော်ကပညာမတတ်ဘူးကျွန်တော်ကအပေါင်းတင်နဲတယ်စကားမပြောတတ်ဘူးစကားပြောရင်ထစ်တယ်စကားပြောရင်မပြီးဘူးကျွန်တော်လည်းနော်စကားပြောတဲ့အခါမှာထစ်တယ်စကားပြောတဲ့အခါမှာမပြီးဘူးအပေါင်းတင်နဲတယ်နော်အဲ့လိုမျိုးပြီးရင်လူတွေရှင်းမှာစကားပြောဖို့ဆိုတာကကျွန်တော်ဘုရားတော့အကြီးမားဆုံးသောစိတ်ခေါ်မှုပဲလူတွေရှိမှစကားပြောဖို့တော့အကြီးမားဆုံးသောစိတ်ခေါ်မှုပဲเนาะဒီအခက်ခဲတွေဒီအဓိကတော့ဒီစင်ကြေတွေကျွန်တော်မပြေကျွန်တော်ကပညာမတတ်လို့လေဖြစ်နိုင်ပါမလားကျွန်တော်ကစင်ရဲမွေးဖွားလာခဲ့တာဖြစ်နိုင်ပါမလားအဲဒီလိုမျိုးကိုကိုကိုဒီစင်ကြေတွေကျွန်တော်ဆုံးလုပ်ခဲ့တယ်လွန်ခဲ့တဲ့အချိန်တော်တော်များများကျွန်တော်ရဲ့အသက်26နှစ်ပေါ့เนาะဒါဆက်ဆံမှုစီးပွားလုပ်ငန်းမလုပ်နိုင်ခင်26အခုက30ရှိပြီအခုက30ရှိပြီလူလောကရဲ့ထောက်ဝပေါ့เนาะဒါတက်တန်းထောက်ဝလောက်ကိုရောက်နေပြီအာကိုကိုကိုတော့ကျွန်တော်ရဲ့အသက်ကိုတော့မငယ်တော့လို့ထင်တာကျွန်တော်အသက်25ကျော်တည်းကကိုရဲ့အသက်ကိုမငယ်တော့လို့ထင်တာအဲတချို့ရတဲ့တချို့20ကျော်30ဝန်းကျင်တော့မှကိုအသက်ကိုကိုငယ်သေးတယ်လို့ထင်တည်တာနော်အဲလိုကိုကိုကိုငယ်သေးတယ်လို့ထင်တဲ့သူတွေကြတော့တိုးတက်မှုမရှိဘူးဘာလို့လဲအဲတော့ကြံပါသေးတဲ့အချိန်များရှိပါသေးတယ်ကျွန်တော်ကအသက်30တောင်မှတော်တော်ကြီးကိုအသက်ကြီးနေပြီလို့ထင်တာနော်အဲလိုမျိုးအဲတော့ဒါလည်းဆိုတော့နော်ကျွန်တော်တို့ကိုယ်တိုင်လည်းအသက်ဟို26နှစ်တိတိဘဝမှာရေစုံမျောခဲ့တာဘဝမှာရေစုံမျောရေမှန်းချက်တွေမရှိပါလိုက်ဆိုတာလည်းမသိဟုတ်လားဂိုးဆိုတာလည်းဘာမှနားမလည်ခဲ့ဘူးเนาะဒီဟာတွေပေါ့အဲ့တော့ဒါဒီကမဲဆွေတွေကလည်းဟုတ်လားစသမိုးစီးပွားလုပ်ငန်းမှာအောင်မြင်ကြတဲ့ဆိုရင်ကိုကိုတိုင်းကိုကိုเนาะကိုဘယ်ရောက်နေလဲကိုဘယ်ကိုသွားကျင်တာလဲဒါကိုသိရှိရမယ်ဒါကိုနားလည်ရမယ်เนาะအဲ့ဒီနားလည်ပြီးတော့ကိုဘယ်ကိုသွားကျင်တာလဲဆိုတော့သိရမယ်เนาะဟုတ်လားကိုဘယ်ကိုသွားကျင်တာလဲဆိုတော့သိရမယ်အဲ့တော့ဒီချမ်းမှာတတလုံးလက်လုံးမှဗဇက်လောက်ရမဲ့သူတွေအဲเนาะလက်လုံးမှဗဇက်လောက်ချင်တဲ့သူတွေရှိလားမရှိဘူးဘဝမှာအေးချမ်းနေထိုင်နေတဲ့သူတွေရှိလားဒီထဲမှာဘဝမှာအသက်ကြီးတဲ့အခါမှာဗျာကျွန်တော်အများကြီးပြောတဲ့စကားဒီအသက်60နောက်ပိုင်းမှာမိတ်ဆွေတို့ဘဝမှာဘယ်လိုနေချင်တာလဲဟာလာဘဝမှာဘယ်လိုနေထိုင်ချင်လာလဲအသက်60နောက်ပိုင်းမှာဘဝမှာအေးချမ်းနေထိုင်ချင်တဲ့သူတွေရှိတယ်ဆိုရင်အားလုံးလက်ကလေးထောင်ပေးကြည့်လို့ရမှာလက်ကလေးထောင်ပေးလို့ရမှာနော်ဒါမှမဟုတ်လက်မလေးထောင်ပေးကြည့်နော်ဒီတန်းမှာโอเคဟုတ်ကဲ့ကျေးဇူးတင်နော်ဒီတန်းမှာကျွန်တော်လိုက်ပြောကြည့်ကြည့်လာမယ်နော်ခဏလေးပါလိုက်ပြောကြည့်ကြည့်လာမယ်နော်ဘယ်သူတွေလိုက်ပြောပူပေါင်းကြလဲဘယ်သူတွေကစပြီးတော့မီတင်ဝင်တဲ့ကအိတ်ဖို့အတွက်ပြင်နေပြီလဲအားလုံးနော်အာဒီထဲမှာโอเคဟုတ်ကဲ့ပါအားလုံးပူပေါင်းပေးကြတဲ့သူတွေအတွက်ကိုလည်းအရန်ကြေလို့တင်ပါတယ်ဒါဆိုကျွန်တော်တို့ဆက်ပြီးသွားမယ်เนาะကိုကိုနားလည်ဖို့လိုအပ်ပါတယ်ကျွန်တော်တို့เนาะပြီးရင်ဟုတ်ပြီအခုလက်ရှိမှာဒီထဲမှာပေါ့เนาะကျွန်တော်တို့ကိုကိုနားလည်ပြီးသွားပြီဆိုရင်နောက်တစ်ခုဒီဘာလဲဆိုတော့ကိုကိုလက်ခံနိုင်ရမယ်လက်ခံနိုင်ရမယ်เนาะလက်ခံနိုင်မယ်ဆိုတော့တခါကျကျွန်တော်တို့ကိုလက်မခံနိုင်ဘူးဒီထက်ကမိတ်ဆွေတွေဖြစ်ဘူးလားမသိကိုကိုလက်မခံနိုင်ဘူးဆိုတာကကျွန်တော်တို့အရင်တော့ကျွန်တော်ကိုယ်တိုင်စဉ်းရဲတယ်အကျွန်တော်ကိုယ်တိုင်စင်းရဲတယ်စင်းရဲတဲ့ခါမှာဒီသာကြီးကိုလက်မခံနိုင်ဘူးကျွန်တော်ကိုယ်တိုင်ပညာမတတ်လက်မခံနိုင်ဘူးကျွန်တော်ကိုယ်တိုင်ဟုတ်လားပေါင်းတင်နေတယ်ဒီသာကြီးအလုံးကိုကိုယ့်ကိုယ်ကိုလက်မခံနိုင်ဘူးလက်မခံနိုင်ဘူးဆိုတာကကျွန်တော်စင်းရဲတယ်ဆိုတာကအခါကျတော့အာကျွန်တော်ညီဘာကြောင့်စင်းရဲတာလဲအာမိဘတွေမကြိုးစားခဲ့လို့အဖေတွေမကောင်းလို့အမေတွေမကောင်းလို့တောင်းဝန်ချက်မကောင်းလို့နောက်ဆုံးလောကကြီးကမကောင်းလို့ဒီလိုမျိုးပေါ့နော်ထင်ခဲ့တာအဲ့ဒါဆိုကျွန်တော်လက်ရှိရှိနေနေရာကိုလည်းလက်ခံနိုင်မှာโอเคလက်ရှိမှာတော့ငါနေစားလုံးနဲ့လုပ်နေရတယ်ဟုတ်ပြီနေစားလုံးနဲ့လုပ်နေရတာလက်ခံမယ်ဟုတ်ပြီလက်ရှိချိန်မှာတော့ငါနေစားလုံးနဲ့လုပ်ခဲ့ဟုတ်ပြီလက်ရှိချိန်မှာတော့ငါတော့0ပါစားခဲ့ရတာလက်ရှိချိန်မှာတော့0ပါစားတာလက်ရှိချိန်မှာတော့ငါအောင်မြူလမ်းကြောင်းပေါ်မှာရောက်နေပြီအဲ့တော့နောက်ထပ်ငါအောင်မြူပန်းနဲ့ရောက်ဖို့အတွက် platinum လို့เนาะ diamond လို့ဆိုတဲ့နေရာကိုရောက်နိုင်ဖို့အတွက်ဒိုးစားမယ်လမ်းကြောင်းပေါ်ရောက်နေကိုကိုလက်ခံနိုင်ရမယ်เนาะခါကြတော့ဆိုလိုချင်တာကကိုယ့်ရဲ့အားနည်းချက်တွေကိုယ့်ရဲ့လိုအပ်ချက်တွေဒါတွေကိုလည်းကျွန်တော်လက်ခံနိုင်ဖို့လိုအပ်တယ်လက်ခံနိုင်ပြီကျွန်တော်တို့ပြုတ်ပြင်ပြောင်းလဲနိုင်ရမယ်ဟုတ်လားเนาะပြုတ်ပြင်ပြောင်းလဲနိုင်ရမယ်ဒီနေ့လေးမှာကျွန်တော်စကားတစ်ခုကိုပြောချင်တာကဒီတိုင်းမှာ
အမှန်တကယ်အောင်မြင်ချင်တဲ့သူတွေရှိလားဒီထဲမှာကျွန်တော်တကယ်အောင်မြင်ချင်တဲ့သူတွေဆိုရင်မစ္စတိုရီကိုကိုကိုပြုတ်ပြင်ပြောင်းလဲနိုင်ရမယ်တကယ်အောင်မြင်တဲ့သူတွေဘဝမှာအောင်မြင်တဲ့သူတွေကပြုတ်လွယ်ပြောင်းလွယ်တဲ့သူတွေဖြစ်ကြတယ်အမစ္စတိုကိုယ်တိုင်လည်းအောင်မြင်ချင်တဲ့ဆိုရင်ပြုတ်လွယ်ပြောင်းလွယ်တဲ့သူတွေဖြစ်မှကျွန်တော်ဘဝတို့တက်ပါလိမ့်မယ်ခေါင်းမနေနော်ကျွန်တော်တွေဟုတ်လားအဲ့တော့လက်လှုပ်ပြီးတော့မှဘာစလုံးရမယ့်ဘဝမျိုးတွေမှာပဲကျွန်တော်တွေတိုးတက်မှာမဟုတ်ဘူးဒီလိုမျိုးမှကြောင်းပြောရလဲအရင်တော့ကျွန်တော်တို့ဘယ်လိုပြောပြမယ့်သူမရှိဘူးဒါဒီထဲမှာမစ္စတိုတွေဒီလိုမျိုးစုံတိုက်တဲ့ခါမှာဆိုရင်နော်ဆုံးရတဲ့ခါမှာဆိုရင်ကျွန်တော်ကပြောပြပြနေတာဖြစ်တယ်ဟုတ်လားကိုကိုလက်ခံမယ်နံပါတ်2ချက်ကိုကိုလက်ခံပြီးတော့ဟုတ်လားပြီးရင်နံပါတ်3ချက်မှာကျွန်တော်တို့ကိုကိုကိုဖြည့်တင်းရဖြည့်တင်းရမယ်ဆိုတာဘာလို့လဲကိုစားသမားစီးပွားလုပ်ငန်းမှာဝင်ရလုပ်ကြတဲ့ခါမှာဆိုရင်လုပ်ငန်းချောချင်းမှုတွေလိုတယ်အတွင်းခေါ်တွေကောင်းဖို့လိုတယ်နော်အဖွဲ့အစည်းနဲ့ပူးပေါင်းပြီးလှုပ်ဆောင်တတ်ဖို့လိုအပ်တယ်ဒီအခြေအနေကိုကျွန်တော်တို့ဖြည့်တင်းနိုင်ရမယ်အားလုံးနော်ဒါဆိုရင်ဒီနံပါတ်3ချက်ကိုလည်းကျွန်တော်တို့ကကို့မှာစားသမားစီးပွားလုပ်ငန်းမှာနော်ကိုကနေလက်ရှိချိန်မှာလက်ရှိချိန်မှာကိုကဟုတ်နောက်3နဲ့နောက်5နဲ့မှာအောင်မြင်နေဆိုရင်အဲ့ဒီအောင်မြင်ပန်းတဲ့ကိုသွားတဲ့အခါမှာဆိုရင်ဟုတ်လားအဲ့တော့လက်ရှိကျွန်တော်တို့ကဒီနေရာမှာရှိနေမယ်ပေါ့နော်နောက်သွားကျင်တာနောက်3နဲ့နောက်5နဲ့မှာဆိုဒီနေရာပေါ့အဲ့ဒီနေရာသွားဖို့အတွက်ဆိုကျွန်တော်တို့ဘာတွေလဲလောက်ရမလဲလေ့လာရမယ်တည်ယူရမယ်လေ့လာတည်ယူနဲ့လက်တွေ့လှုပ်ဆောင်မယ်အဲ့လိုမျိုးကျွန်တော်တို့အမေရှင်တွေအောင်မြင်နေဆိုရင်ကိုယ့်ကိုယ်ကိုခံယူထားမှာပါလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းခံယူထားတာကပါဆိုကျွန်တော်တို့ဘဝမှာတစ်သက်လုံးကျွန်တော်တို့ကကြောင်းသားပဲအများအားဖြင့်တည်ယူနေရမှာပဲနော်အများအားဖြင့်တည်ယူနေရမှာပဲကျွန်တော်တို့တည်ပြီးသွားပြီးအရာအလုံးကိုတည်တယ်နားလည်တယ်သဘောပေါက်တယ်ဆိုတာမရှိဘူးအများအားဖြင့်တည်ယူနေရမှာထပ်ခါတခါတည်နေရမှာပဲနော်ကျွန်တော်ဒိုင်းမဖြစ်လို့တည်ရမှာပဲနောက်ဆုံးတည်တဲ့အထိတည်ရမှာပဲထာဝရကြောင်းသားတွေပဲနော်အဲ့တော့အများအားဖြင့်တည်မှုကလည်းအရေးကြီးတယ်ဒါလေးကိုလည်းထပ်ပြီးပြောပြပေးရမှာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့တည်ယူပြီးတော့ကိုယ့်ရဲ့ lower ချက်တွေကိုယ့်ရဲ့အားနည်းချက်တွေကိုဖြည့်ဆည်းဖို့အတွက်အဆင်သင့်ဖြစ်ပြီလားဖြည့်တင်းနိုင်မယ်ဒီအချက်သုံးချက်ကိုကျွန်တော်ပရမောက်ဆုံးစဉ်းစားပါကိုယ့်ကိုနားလည်ဖို့လိုအပ်တယ်ကိုဒီလက်ရှိဘဝကြီးမှာကျင်းနေလားလက်ရှိဘဝနဲ့ကိုတိုးတက်ချင်လားကိုကဘယ်လိုဘဝမျိုးကိုလိုချင်တာလဲเนาะဒါလေးကိုကိုကတီးဖို့လိုအပ်တယ်နံပါတ်1ကိုလက်ခံရမယ်လက်ရှိရှိနေတဲ့ဘဝကိုလည်းကိုလက်ခံရမယ်အဲ့တော့လက်ခံပြီးတော့ဒီနေရာမှာကျင်းနေနေရမှာမဆိုလို့ဘူးเนาะဒီနေရာမှာကျင်းနေနေရမှာမဆိုလို့ဘူးဒီထက်ပိုပြီးကောင်းမွန်တဲ့ဘဝတစ်ခုကိုသွားနိုင်ဖို့တော့ကြိုးစားရမယ်လေ့လာရမယ်တင်ယူရမယ်လက်တွေ့လှုပ်ဆောင်ရမယ်เนาะလေ့လာတင်ယူလက်တွေ့လှုပ်ဆောင်မယ်အဲ့တော့ပြန်လေပြီးတော့လေ့လာမယ်တင်ယူမယ်ပိုပြီးလက်တွေ့လှုပ်ဆောင်မယ်ဒီလိုမျိုးပုံမှန်လေပတ်သွားရမယ်သိလားเนาะအဲ့လိုမျိုးဒါကိုကိုဖြစ်တင်းရမယ်ဒါကကျွန်တော်တို့ကိုကိုကိုပြန်ပြီးတော့မိမိကိုကိုမိမိပြန်လဲသုံးသပ်ဖို့လိုအပ်တဲ့အချက်၃ချက်ဒီနားလေးကိုသဘောပေါက်မယ်လို့ထင်တယ်เนาะဒါဆိုရင်ကျွန်တော်တို့အရင်တော့ကကျွန်တော်ကလည်းမသိဘူးเนาะအရင်တော့ကကျွန်တော်ကိုယ်တိုင်ဒီရတယ်မသိခဲ့ဘူးမတွေးတတ်ဘူးမစဉ်းစားတတ်ခဲ့ဘူးမတွေးတတ်ဘူးမစဉ်းစားတတ်ခဲ့ဘူးကျွန်တော်ဘဝမှာလူဘဝကိုအပိုင်း၃ပိုင်းမှာတော့ဖွဲ့ခြားထားလိုက်မယ်အဲ့တော့အပိုင်း၃ပိုင်းခွဲခြားထားလိုက်မယ်ပရမအုပ်စုတစ်ပိုင်းမှာဆိုရင်ကျွန်တော်တို့ပေါ့နော်ပရမအုပ်စုဟုတ်လားဒီကနေစရကျွန်တော်နှစ်ပေါင်း20ဒီပေါ့နော်ကျွန်တော်ဘဝရေးစမှတ်နှစ်ပေါင်း20ဒီကဘာလို့ကြားရလဲဆိုတော့ပညာသင်ကြားရတယ်ကျွန်တော်ကိုယ်တိုင်နှစ်ပေါင်း20ဒီမသင်ယူခဲ့ပါဘူးနော်ခုနှစ်တန်းဆိုတော့နောက်73နှစ်ပေါ့73နှစ်လောက်ပဲကျွန်တော်ဒီပညာသင်ခဲ့ရနော်ကျွန်တော်ခုနှစ်တန်းပဲသင်ခဲ့ရပါတယ်အဲ့တော့ပညာသင်ခဲ့ရတယ်ဒါပရမအရွယ်ပေါ့နော်ပရမအရွယ်မှာကျွန်တော်ဘာလို့ရလဲဆိုတော့ပညာသင်တယ်ဒုတိယအရွယ်ကျတော့ဘာလဲဆိုတော့ကျွန်တော်တို့စီးပွားရှာစီးပွားရှာတယ်အဲ့တော့ပညာတတ်ပွားရတယ်ကျတော့ဒီပုံထဲမှာပြထားတဲ့အတိုင်းသူတို့ဘာသနာပါတဲ့အလုပ်ပေါ့နော်မိဘတွေကကျွန်တော်တွေကိုလည်းဟုတ်လားပညာတီးအရေးကြီးတယ်သင်ယူမှုကအရေးကြီးတယ်ငယ်စဉ်ကတည်းကကျွန်တော်တွေကိုနော်စကားပြောတတ်ဖို့အတွက်လမ်းလျှောက်တတ်ဖို့အတွက်နော်အဲ့တော့ပေါင်းသင်းထိုင်တဲ့သူတွေနဲ့ပေါင်းသင်းဖို့အတွက်နော်ဟုတ်လားဒါလေးတွေကိုအမြဲတမ်းသင်ပေးတယ်ဟိုလမ်းမသွားနဲ့ဟိုလူမပေါင်းနဲ့ဒီလူမပေါင်းနဲ့ငယ်ငယ်လေးတည်းကကျွန်တော်တို့သင်ယူမှုနဲ့ပဲကြီးပြင်းလာခဲ့ရတာမွေးကလေးကကျွန်တော်ကအရာအလုံးကိုတိပြီးတဲ့သူတက်ပြီးတဲ့သူမှမရှိတာနော်ကျွန်တော်ပြောပြသားပဲအားလုံးတွေ reading မဟုတ်လူဘွားဆိုတာတိဆောက်ယူရတာသူ့လိုလိုဖြစ်လာတာမဟုတ်ဘူးလူများစုတွေသူ့လိုလိုဖြစ်လာတာကိုလိုချင်တာချမ်းသာခြင်းနဲ့စွတ်တောင်းနဲ့ချမ်းသာခြင်းနဲ့ထီထိုးတယ်အဲ့တော့နော်အဲ့တော့ဘာလဲဆိုတော့ကျွန်တော်တိဆောက်ယူရမယ်ဆိုတာလေးကိုမေ့ထားလို့မရဘူးနော်ဟုတ်လားအော်ထီထိုးတယ်လို့ချဲထိုးတယ်တခါတလေကန်ဆန်းတာတော့အပေးပါနော်အမြဲတမ်းဒါယူတော့ကွာစီးပွားဖြစ်ပြီးတော့လုပ်ရင်တော့အဲ့တော့ဘာဖြစ်လို့လဲဆိုတော့နော်အဲ့တော့မွေးဖို့ကများတယ်နော်အဲ့ဒါမိတ်ဆွေတို့ပို့ဝင်လင်ပြောပြပေးတာဒါကတော့ဟိုတယောက်တယောက်ခံကြတော့မတူးပေါ့နော်တယောက်တယောက်ခံကြတော့မတူးဒါကကျွန်တော်ရဲ့ခံချက်ဆိုတော့တယောက်တယောက်အသဘောတိုင်းတော့ကွဲလွန်းမှုတော့ရှိလိမ့်မယ်နော်ဟုတ်လားကျွန်တော်ကတော့လက်တွေ့ပဲသဘောကျနော်လက်တွေ့ပဲသဘောအဲ့တော့ကျွန်တော်တို့တွေငယ်စဉ်မှာဟုတ်လားနှစ်ပေါင်း20ကနေပညာသင်တည်ပြီးသားဖြစ်ဆိုကျွန်တော်ဝါသနာပါတဲ့အလုပ်တွေကိုရွေးချယ်ပြီးလုပ်ကြတယ်အချို့ကျတော့ဆရာဝန်ဖြစ်ချင်တယ်အချို့ကျတော့ကျောင်းဆရာဖြစ်ချင်တယ်အချို့ကျတော့အင်ဂျင်နီယာကြီးဖြစ်ချင်တယ်ပေါ့နော်ဟုတ်လားမတူကြဘူးအဲ့တော့ပညာတတ်တဲ့သူတွေကြတော့နော်ဟုတ်လားအဲ့မိဘကလည်းအားပေးတယ်ပညာကောင်းကောင်းသင်နော်ဒါမှကိုယ်ဘွဲ့ရလဲဆိုပညာတော့ဘွဲ့ရဖြစ်မှာအလုပ်ကောင်းကောင်းရမယ်ဆိုတော့နော်အဲ့လိုနဲ့စီးပွားရှာကြတယ်စီးပွားရှာတဲ့ခါမှာဆိုကျွန်တော်နှစ်ပေါင်း20နဲ့နှစ်ပေါင်း60တိစီးပွားရှာတယ်အသက်60နော်အဲ့တော့အသက်60နဲ့နောက်ဒါကတော့ဒုတိယပိုင်းတတိယပိုင်းမှာဆိုကျွန်တော်တွေအနားယူတာပေါ့နော်အနားယူတာအဲ့တော့အနားယူရရွယ်အသက်60နဲ့80ဆိုတော့နော်အချိန်အတူလေးပဲပေါ့နော်အချိန်တူလေးမှာဆိုရင်အနားယူကြရတယ်ခဏနေနော်ဒီစင်ကြောင်းလေးကိုကျွန်တော်ဖြတ်ပြမယ်โอเคအားလုံးရှင်းရှင်းလင်းလင်းမြင်အောင်နော်အားလုံးရှင်းရှင်းလင်းလင်းမြင်အောင်အဲရပြီနော်အားလုံးစီပြပါပြီ။ Okay
အဲ့တော့ဒါဆိုရင်ကျွန်တော်တို့အရွယ်သုံးပိုင်းပိုင်းလိုက်တဲ့အခါမှာဆိုဒီထက်ကမိသားစုတွေမှာနော်ဒီထက်ကစီးပွားလုပ်ငန်းရှင်တွေဒီထက်ကပါတနာတွေပေါ့နော်လုပ်ငန်းရှင်တွေကဘယ်နေရာရောက်နေပြီလဲကျွန်တော်တို့ဟုတ်လားအဲ့တော့ဟိုမွေးကလေးကပေါ့နော်ကျွန်တော်တို့ဟိုမှာနှစ်ပေါင်း20ထိပေါ့နော်အတန်းပညာပေါ့အတန်းပညာကိုသင်တဲ့အချိန်ကတော့ဂုံဆုံးသွားခဲ့ပြီဟုတ်လားနော်ဒီထက်မှာအတန်းပညာတက်နေတဲ့သူတွေရှိသေးလားမသိနော်ဟုတ်လားများသောအားဖြင့်ကတော့ကျွန်တော်တို့အတန်းပညာသင်တဲ့အပိုင်းကတော့ဂုံဆုံးသွားပြီဒါပေမဲ့ကျွန်တော်တို့စီးပွားရှာတဲ့အခါမှာဆိုဒီကနေ့မှာတည်ယူနေကြရတယ်နော်ဒီထက်မှာဝင်ရောက်ပြီးပညာတည်ယူကြရတယ်အဲ့တော့ပညာသင်ယူနေကြရတဲ့အခါမှာဆိုရင်เนาะပညာသင်ကြတယ်ပြီးတော့ပြီဆိုရင်ကျွန်တော်လုပ်ငန်းခွင်အတွက်ပေါ့ဟုတ်လားဒီထဲမှာကျွန်တော်တွေစီးပွားရှာတဲ့အရွယ်ပေါ့အခုချိန်မှာစီးပွားရှာတဲ့အရွယ်စီးပွားရှာတဲ့အရွယ်မှာကျွန်တော်တွေဟုတ်လားကိုယ်ပေါ်တိုးတက်ရတိုးတက်လမ်းကြောင်းတွေကိုရှာဖွေလို့မရဘူးလားအဲ့တော့ကျွန်တော်တွေမွေးကလေးကကျွန်တော်ရဲ့ပေါင်းကျွန်တော်ရဲ့ဟိုမိသားစုပေါ့เนาะကျွန်တော်ရဲ့မိသားကျွန်တော်ရဲ့မိသားစုကကျွန်တော်တွေဆင်းရဲခဲ့တယ်ဆိုရင်အဲ့ဒီအတွေ့အခေါ်တွေရှိကြရယ်เนาะကျွန်တော်ရဲ့မိသားစုဟိုပြီးတော့ပြီဆိုအပေါင်းအသင်းပန်ဝင်းကျင်ပေါ့နော်အပန်ဝင်းကျင်ကနေကျွန်တော်ရိုက်ထည့်လိုက်တဲ့အရာတစ်ခုရှိတယ်အဲ့ဒါဒီပါလဲဆိုတော့ကျွန်တော်တို့ဟုတ်လားအဲ့တော့ဗါလဲဆိုတော့အလုပ်စူးစားပတ်စံစုဆိုတာပဲနော်ပတ်စံစုတာမကောင်းတော့မဆိုလို့ဘူးဟုတ်လားအဲ့တော့အလုပ်စူးစားပတ်စံစုဟောနော်စုထားတဲ့ပတ်စံကအသက်ကြီးတဲ့ခါမှာအိုစာမင်းစာတွေတလမျိုးပေါ့နော်အဲ့တော့များသောအားဖြင့်ကကျွန်တော်အလုပ်တွေကိုစူးစားပန်းစားလုပ်ပြီးတော့အသက်ကြီးတဲ့ခါမှာဆန္ဒပြောနေကကိုချားထားတဲ့ပတ်စံကစမ်းမိုက်မကောင်းတဲ့ခါကျတော့စေးရုံပေါ်မှာတွားပြီးတော့ပေါ့နော်ဒါကဗါလဲဆိုတော့ဟိုဒါအောင်မြင်တဲ့သူတွေတော်တော်များများပြောတာကပုံမှန်လှုပ်ရှားပြီးတော့ပတ်စံဆုတဲ့သူတွေဆိုရင်သူတို့ကဝီးချဲပေါ်ကပျော်ရွှင်မှုလို့ခေါင်းစဉ်တက်ပေးထားတယ်ကျွန်တော်ကအဲဝီးချဲပေါ်ကြီးရောက်ကမှတော့ပျော်ရွှင်ရမယ်လို့အဲ့တော့စေယုံပေါ်မှာဟိုဒါပါပတ်စံဆီးပြီးတော့မပျော်ရွှင်ရတဲ့ဘဝကြီးလို့မလို့ချင်းနော်မပျော်ရွှင်ရတဲ့ဘဝကြီးလို့မလို့ချင်းဒီချက်ကမိတ်ဆွေတို့လို့ချင်းလားအဲ့တော့ဒီနေ့မှာကျွန်တော်ပြောပြမင်းနာကဒီနေရာလေးမှာအခုမှမိတ်ဆွေတို့တွေအရန်ကန်ကောင်းစစမစီးပွားလုပ်ငန်းကိုတွေ့နေပြီစစမစီးပွားလုပ်ငန်းကိုတွေ့နေပါလေနဲ့ကျွန်တော်တွေကစင်ချေအကြောင်းတရားချက်ညညမယ်ဟလာအဲ့တော့ကျွန်တော်တို့ဒီအချိန်မှာစီးပွားရှာတဲ့အခါမှာကိုယ့်ရဲ့အချိန်တွေကိုတန်ဖိုးမထားဘဲနဲ့ဒီတိုင်းပဲကျွန်တော်တို့ကွန်ဖော့ဇုန်ထဲမှာရှိနေအောင်မယ်။မတော်ကငယ်ပါသေးတယ်လို့နော်အဲ့တော့နောက်ကြမှာစူးစမ်းတာပေါ့နောက်မှလို့ဟိုဒါနောက်မှဟိုအဆင်သင့်ဖြစ်မှာပေါ့နော်အဲဒါလိုမျိုးပေါ့အခုချိန်ကတော့ရပါသေးငယ်ပါသေးတယ်လို့နော်အော်အဲ့လိုမျိုးအော်တချို့ကြတော့လဲကိုယ့်ရဲ့သားသမီးရဲ့ရှိတာပေါ့လို့နော်ဒီနယ်လေးမှာဒီစကားကိုကျွန်တော်အနေနဲ့ပြောတယ်နော်ကိုယ့်ရဲ့သားသမီးတွေကကိုယ့်တချို့တဲ့ခါမှာကိုယ့်ရဲ့သားသမီးရဲ့ကိုယ့်ဘောကောင်းမကောင်းဆိုတာကိုထိချုပ်လို့မရအောင်နော်ကောင်းမကောင်းဆိုတာထိချုပ်လို့မရအောင်လူတကိုစိတ်တမျိုးပဲလူတကိုစိတ်တမျိုးပဲညီကောင်မောင်နှမတွေနော်ညီကောင်မောင်နှမ3ယောက်ရှိတယ်ကျွန်တော်တို့ဆိုညီမောင်နှမ3ယောက်ရှိတယ်နော်ဟလာ3ယောက်ရှိတယ်မှာဆိုတယောက်နဲ့တယောက်စိတ်ချင်းမတူဘူးလေနော်ဒါဟိုတဝက်နဲ့ကထွက်တဲ့သူတော်မှာစိတ်ချင်းမတူကြဘူးအဲလိုမျိုးပေါ့လူတကိုစိတ်တမျိုးပဲဒါရက်ကကျွန်တော်ထိချုပ်လို့မရအောင်ထိချုပ်လို့ရတာကိုယ့်ကိုယ်ကိုပဲထိချုပ်လို့ရတယ်နော်ကိုယ့်ကိုယ်ကိုပဲထိချုပ်လို့ရတယ်အဲ့ကိုကိုထိချလို့ရတာဒီချိန်မှာတို့တွေကစာလုံးစီးပွားခွင့်လမ်းနဲ့တွေ့ပြီအဲ့ဒီချိန်မှာငါတို့တွေအဲ့တော့ညှင်းညွတ်မနေတော့စင်ချင်မပင်းနေတော့ငါတို့ဘဝတိုးတက်ရတိုးတက်လမ်းကြောင်းကိုငါတို့ငါကိုကိုငါတရားငါတို့တောင်းယူငါတို့ဘဝငါတို့တောင်းယူရမယ်ဟုတ်လားငါတို့ဘဝကိုမိဘတွေတောင်းယူရအောင်မဟုတ်ဘူးငါတို့ဘဝကိုဘာငွေချန်သူတောင်းယူရအောင်မဟုတ်နော်အဲ့တော့ငါကိုငါတရားငါတို့တောင်းယူမယ်ငါဘဝတိုးတက်ဖို့အတွက်ဒီချိန်ရဆိုင်ငါစူးစမ်းမယ်စီးပွားရှာမယ်ဘာသာဆိုစာလုံးစီးပွားခွင့်လမ်းကိုတွေ့နေပြီဆိုတာဖြစ်တဲ့အတွက်ကိုကနေတရားလေးလေ့လာသင်ပြီးတော့စာလုံးကံကြီးကချမ်းမပေးထားတဲ့အဲလောက်ဆောင်မယ်အချက်တွေအထဲကအတိုင်းပြီးတော့ပြီဆိုရင်ကျွန်တော်တွေဟုတ်လားအဲစီမင်းစီကန်းတွေအတိုင်းကိုကလိုက်နာပြီးတော့လောက်ဆောင်သွားရမယ်ဒါမှမဟုတ်ဆရာတွေအတက်ကြီးတဲ့ကဘဝမှာဒီလိုမျိုးပေါ့နော်ဒီဘက်ညာဘက်ချမ်းမှာညာဘက်ချမ်းအစုံသုံးမှာပြထားတဲ့ဘဝမျိုးကိုရမှာပေါ့အတက်ကြီးတဲ့ခါမှာဒီလိုဘဝမျိုးကိုရမှာပေါ့ပျော်ရွှင်တဲ့ဘဝမျိုးကိုရမှာပေါ့ဟုတ်လားအတက်ကြီးတဲ့ခါမှာလည်းဘဝမှာထမင်းစားဖို့အတွက်စားဖို့နေရအတွက်နော်ဟုတ်လားစားဖို့အတွက်လည်းအရေးကြီးတာပဲနေ့စဉ်ကျွန်တော်အသက်ရှင်ဖို့အတွက်ထမင်းစားရတယ်ပြီးတော့ဝေးဖို့အတွက်လူရဲလေးဖြစ်လာပြီးတော့အဝတ်စားဆိုတာလည်းလိုအပ်တယ်ပြီးတော့နေဖို့အတွက်ဒါနော်ကျွန်တော်တို့လုံးလုံးနေနိုင်ဖို့အတွက်အဲ့တော့အိမ်ဆိုတာလိုအပ်တယ်စားဖို့နေရစားဖို့အတွက်နော်ဒါအစားဟာပြီးတော့ဝေးဖို့အတွက်အဝတ်စားနေဖို့အတွက်အိမ်ဒါတွေလိုအပ်တယ်ဒီချိန်မှာကျွန်တော်တို့ကခေါင်းမာနေဦးမယ်ဒီချိန်မှာကိုယ့်ရဲ့ချင်တွေကိုတန်ဖိုးပထားငယ်ပါသေးတယ်လို့နော်စောပါသေးတယ်လို့ဟောနော်အဲ့လိုမျိုးအစင်သေးဖြစ်မှရဲ့လို့တော့အဲ့လိုမျိုးကိုကနေပြီးတော့စူးစမ်းလိုက်နေလိုက်မယ်ဆိုရင်အသက်ကြီးတဲ့ခါမှာကျွန်တော်တို့ဆွမ်းနာပြိုရီကားလိုပဲပေါ့နော်တက်ကြည့်ရခံမှာမှပူပန်မှုတွေစိတ်တော့ကတွေနောင်တတွေနဲ့ပဲကိုကဟိုရာဖြစ်နေငါစူးစမ်းရမှာအဲ့ဒီကျင်တော့အခွင့်အလမ်းကောင်းကိုတွေးပါလဲနဲ့တို့တရားတို့လည်းအရွယ်သုံးပိုင်းကိုဖွဲ့ချပါလဲနဲ့နော်အဲ့တော့စီးပွားရှာတဲ့ခါမှာစီးပွားရှာအလုပ်စူးစမ်းအလုပ်စူးစမ်းပြောပါလဲနဲ့ငါခေါင်းမာခဲ့တာအခုတော့ငါမှဟောလားစိတ်ကသာသွားတယ်လူကကိုယ့်ကိုမတင်နိုင်တော့တက်ကြည့်တဲ့ခါမှာကိုယ့်ရဲ့ကိုအိုင်းတွေကချိုးတက်လာတဲ့ခါမှာကိုယ့်ကိုမတင်နိုင်တော့ကိုယ့်ကတော့မတင်ချင်တော့စိတ်ကသာနော်စိတ်ကသာပါတာလူကစိတ်ကရောက်တဲ့လူကမရောက်ဖြစ်တော့ဟုတ်လားအဲ့ဒီအချိန်ကကြာမှာဩငယ်တော့ငါစူးစမ်းလိုက်ရင်ကောင်းသားငယ်တော့ကတကယ်လှုပ်ဆောင်လိုက်ရင်ကောင်းသားအခုတော့အဲ့လိုမျိုးနောင်တတွေမရစေချင်ဘူးဒါကြောင့်မို့ကျွန်တော်တို့ဘဝမှာအသက်ကြီးတဲ့ကံမှာဘယ်လိုပုံမျိုးကိုလိုချင်လဲဒါလေးတွေကိုဆက်လက်ပြောနေကိုယ့်ကိုယ်ကိုယ်ပိုင်ကကိုယ်ဘယ်လိုလိုချင်တာလဲဆိုတော့ကျွန်တော်ရှာဖွေရမှာဖြစ်တယ်ဟ
ဟုတ်လားကျွန်တော်ကတော့တက်ကြီးတက်ကမှာဘဝမှာအေးချမ်းနေထိုင်ခြင်းနဲ့ရှေးပိုင်းမှာကျွန်တော်ပြောပြသားပဲဘဝမှာအေးချမ်းနေထိုင်ခြင်းနဲ့စားဝတ်နေရအတွက်အပူပင်မရှိစွာနဲ့ဘဝကြီးကိုဖျက်ဆီးသွားခြင်းနဲ့ဒီကမိတ်ဆွေတွေကအသက်ကြီးကမှာဘဝမှာစားဝတ်နေရတဲ့ပူပန်နေရမယ့်ဘဝမျိုးဆိုရင်ကျွန်တော်ပြောပြသားပဲလူဖြစ်ရှုံးပြီနော်အဲ့တော့အဲ့ဒီဘဝမျိုးကိုကျွန်တော်ကမရောက်စေခြင်းဘူးအသက်ကြီးကမှာသားသမီးရှိကနေဟုတ်လားသားသမီးရဲ့အကူအညီကိုတောင်းပြီးတော့စားရမယ်ဒါမှမဟုတ်ကျွန်တော်တို့ကဘိုးဘွားရိတ်သားကိုရောက်ရမယ်ဒါမှမဟုတ်ကျွန်တော်အသက်ကြီးကမှာပေါ့နော်အားအိမ်နေကုန်ခန့်နေတဲ့အချိန်ခါမှာဟုတ်လားဟိုဒါတွေးရမှာပဲနော်ဟုတ်လားတချို့တွေဆိုအသက်ကြီးနဲ့လုံးလုံးနေရတာမျိုးတွေတွေ့ရတယ်တချို့တွေမှာဆိုရင်နော်လမ်းတွေမှာဆိုရင်နော်ဟုတ်လားသူတို့ဘာကြီးကနေအကူအညီကိုယူပြီးတော့စားဝတ်နေကိုဖြည့်ရှင်းရတဲ့သူတွေတွေ့ရတယ်နော်ဟုတ်လားအဲ့ဒီနေရာမျိုးမရောက်ချင်ဘူးဆိုရင်ကိုယ်ကဘာလုပ်ရမလဲစူးစမ်းရကိုယ်ကိုပြုပြင်ပြောင်းလဲယူရမယ်နော်ဘဝဆိုတာကျွန်တော်ပြောပြသားပဲတိဆောက်ယူရမှာဖြစ်တယ်သူ့လိုလိုဖြစ်လာမှာမဟုတ်ဘူးနော်အဲ့တော့သူ့လိုဖြစ်လာမှာတိဆောက်ယူရမှာဖြစ်တယ်အဲ့တော့မိတ်ဆွေတို့ကိုယ်တိုင်လည်းဒီအချိန်မှာကျွန်တော်ဒါကြောင့်မို့ဒီအရွယ်သုံးပိုင်းကိုတည်သွားတဲ့အခါမှာအော်ငါတို့တွေကပညာသင်ပြီးသွားတဲ့အခါမှာစီးပွားရှာတော့ဘဝမှာကျွန်တော်တို့အတိုင်းပညာမှာလေနော်ငယ်တဲ့အခါမှာဆိုရင်ကျွန်တော်တို့ချမ်းချမ်းသာသာနဲ့မွေးဖွားခြင်းဘဝရဲ့စမ်းမဲ့လူတိုင်းကိုဒီချမ်းသာခြင်းကြောင့်ဒါကိုကျွန်တော်တို့မရခဲ့ဘူးဒီနေရာမှာလည်းကျွန်တော်တို့ကမထူးချွန်ခဲ့ဘူးနော်ဒါကိုလည်းကျွန်တော်မရခဲ့ဘူးအဲ့တော့ပညာသင်နဲ့ပညာသင်တဲ့အရွယ်မှာဆိုလူတိုင်းဒီပညာတဲ့ဘဝရဖြစ်ခြင်းဟုတ်လားကျွန်တော်တို့ကလည်းပညာတဲ့ဘဝရဖြစ်ခြင်းဒါပေမဲ့အတိုင်းပညာကိုသင်တဲ့အခါမှာဆိုရင်ရောကျွန်တော်တို့ကလည်းပညာတဲ့ဘဝရမှာဖြစ်ခဲ့ဘူးအဲ့ကနေကြောင်းထပ်ပြီးတော့ကျွန်တော်တို့လုပ်ငန်းခွင့်ဝင်နေလုပ်ငန်းခွင့်ဝင်တဲ့အခါမှာဘဝအတွက်ကျွန်တော်ရဲ့စားဝတ်နေရေးအတွက်ဖြည့်ရှင်းနိုင်ဖို့အတွက်เนาะအဲ့ဒါအတတ်ပညာကိုပေါ့เนาะဟုတ်လားကျွန်တော်တို့ဟိုအတတ်ပညာကိုတင်ယူတဲ့အခါမှာကိုယ်ဝါသနာပါတဲ့အလုပ်တွေပါလဲဆိုတော့စက်ပညာကျွန်တော်ကားပညာလို့เนาะကားပညာအရင်ဝါသနာပါတယ်အရင်တော့ကရန်ကုန်မှာဆိုရင်เนาะကိုယ်ကဂွာဘေးဂွာယူပေါ့အဲ့ကနေစတာဂွာဘေးဂွာယူတာစတာကိုယ်မှာအာစီကြီးလေးပေးသွားပြီဆိုပြောနေတာပြောနေရနော်စီကြီးလေးများနည်းနည်းလေးကိုမှပေးသွားပြီးအညီမှမဲနေပြီဆိုရင်ကိုကအမဲအဟုတ်ကြီးပေါ့နော်ဒါကိုဝါသနာပါတာပေါ့ကိုဝါသနာပါတဲ့အလုပ်ကိုလုပ်ကြတဲ့ခါမှာဆိုရင်ကျွန်တော်ဒါဟို၄နှစ်၃နှစ်2နှစ်တကယ်ဆိုရင်9နှစ်ဆိုရင်ပေါ့နော်ဒါစက်ပညာကို join ပြီပေါ့နော်အဲ့တော့2နှစ်ဝင်ချင်လောက်နဲ့ကျွန်တော်အားလုံးကို join နေပေါ့နော်အဲအကုန်လုံးပေါ့ကားပြင်တက်တယ်ဒါဝါသနာပါတဲ့အလုပ်ကိုကျွန်တော်တို့ရွေးချယ်ပိုင်ခွင့်ရှိခဲ့လားဆိုတော့မရှိခဲ့ဘူးဘာလို့လဲဆိုတော့အဲ့တော့ကျွန်တော်ဝါသနာပါတဲ့အတတ်ပညာကိုသင်ပြီးတော့ဒါဆိုရင်ကားပြင်းတဲ့အတက်ပညာတော့ရပြီ။ဘယ်မှာလဲကို့မှာဒီကားဆိုင်ပြင်ဖို့အတွက်အရင်နေရှိလားမရှိဘူး။အနေတော့သိမ့်ရချီအားစတော့။အဲ့ဒါနဲ့ကျွန်တော်ထိုင်းနိုင်ငံရောက်လာခဲ့တာပေါ့နော်။ထိုင်းနိုင်ငံရောက်လာခဲ့တာ။အဲ့တော့ထိုင်းနိုင်ငံရောက်လာတဲ့အခါမှာဆိုရင်စနကကို့ဘဝကိုကိုယ်ကိုယ်တိုင်ပြန်လဲပြီးတော့နားလည်လာတဲ့အခါမှာဆိုရင်ငါဒီလိုဘဝမျိုးကနေလိုချင်တာမဟုတ်ဘူး။ငါ့ဘဝကိုငါကိုယ်တိုင်တည်ဆောက်မယ်။အဲအဲ့လိုမျိုးဆုံးဖြတ်ချပြီးတော့ကျွန်တော်ဆက်စုံစည်းဝါးလုပ်ငန်းကိုတွေးတဲ့အခါမှာဆိုရင်လေးလာတဲ့မင်းလေးလာတည်ပြီးတော့စူးစမ်းခဲ့တာဖြစ်တယ်။နော်ဒါကြောင့်မက်ဆရိုကိုယ်တိုင်လည်းအရင်တော့ကျွန်တော်ကိုယ်တိုင်ဒါတွေမသိဘူးဟုတ်လား။အဲ့တော့စီးပွားရှာတဲ့အခါမှာအခုချိန်မှာမပြင်းပဲနဲ့ဟုတ်လား။မပြင်းပဲနဲ့လေ့လာပဲပုံမှန်အများအားလေ့လာတည်ယူမယ်စူးစမ်းမယ်။ဒီအချိန်မှာစူးစမ်းမှာမိတ်ဆွေဒီဘက်ညာဘက်ချမ်းမှာရှိတဲ့အသက်60နဲ့80ဆိုတဲ့အချိန်ကာလမှာနော်အသက်80အခုကအသက်80တောင်မနေရတော့ထင်တယ်နော်ဟုတ်လား။အဲ့တော့အသက်တွေကအရန်တုန်နေပြီ။နော်အဲ့တော့အဲ့ဒီဘဝမှာကျွန်တော်အေဂျင့်နေထိုင်ရမှာနော်အဲ့ဒီအချိန်မှာကျွန်တော်အေဂျင့်နေထိုင်ရမှာနော်။ Okay အဲ့တော့ဒီနားလေးကိုနားလေးသဘောပေါက်မယ်လို့ထင်တယ်။အဲ့ကျွန်တော်ဆက်သွားမယ်နော်။အဲကျွန်တော်ရဲ့ပုံလေးမတွေ့တော့ကျွန်တော်လိုက်ရှာတာခဏလေးနော်ကျွန်တော်ကအဲ့လိုကို့ပုံလေးကိုကြည့်ပြီးပြောရမှာဟိုတာအားရတာပေါ့နော်ဟုတ်ကဲ့ပါခဏလေးစောင့်နော်ဟုတ်ကဲ့တွေ့ပြီဟုတ်အောင်စောင့်ဒါဆိုရင်မက်ဆရိုကိုကျွန်တော်တွေရှာတွေ့ပြီလားကိုဘလိုဘဝမျိုးရကျင်တာလဲကိုဘလိုဘလိုဘဝမျိုးနေထိုင်ကျင်တာလဲကိုရဲ့ရည်မှန်းချက်တွေအိမ်မက်တွေရှာတွေ့ပြီလားကျွန်တော်ငယ်တော့အမတ်ခဲ့တဲ့အိမ်မက်တွေပြန်ပြောတွေ့ပြီလားပြန်ပြောပေါ်လာပြီလားဟုတ်လားနေစားလုံးမှာကျွန်တော်တွေကောင်တယ်ဖော်ခြင်းနဲ့ဒါပေမဲ့ရည်မှန်းချက်အိမ်မက်တွေကိုလက်တွေ့ကောင်တယ်ဖော်လို့မရတဲ့နေရာမှာစူးစမ်းတဲ့အခါမှာဖြစ်မလာဘူးဒီနေ့စသမုံစည်းဘဝမှာဖြစ်လာတယ်မက်ဆရိုရရဲ့ရည်မှန်းနောက်3နှစ်နောက်5နှစ်နောက်10နှစ်ကိုယ့်ရဲ့အသက်60ရောက်တဲ့အခါမှာဘလို့အိမ်မျိုးနေချင်တာလဲဘလို့ကားမျိုးစီးချင်တာလဲကိုယ့်ရဲ့မိသားစုဘဝနေထိုင်မှုဘလို့မိသားစုဘဝမျိုးနေထိုင်ချင်တာလဲရေရေကြီးမတ်လိုက်ရေမှန်းချက်အိမ်မက်တွေနော်ကိုယ့်ဖြစ်နေတဲ့အရာစောင်းထဲမှာခြားရည်လိုက်ဒါပြောဒီနေ့မှာနော်ဟုတ်လားခြားရည်ဖို့လိုအပ်တယ်အဲ့တော့အခုဒါပရမဟုဆိုတာအခု10လပိုင်းနေနော်10လပိုင်းဒီနေ့က2ရက်နေဟုတ်လားဒီနေ့က2ရက်နေမှာဟုတ်လား10လပိုင်းလအစမှာဒီဇွန်မှာစုံတွေ့ကြတာဖြစ်တဲ့အတွက်လည်းတကယ်ဂုဏ်ယူတယ်เนาะအားလုံးကိုလည်းဂုဏ်ယူတယ်အားလုံးဒါဘာဖြစ်လို့ဆိုတော့လအစရဲ့အရေးကြီးဆုံးအရာဖြစ်တယ်เนาะအရေးကြီးဆုံးလည်းဖြစ်တယ်ဒါကြောင့်မစ္စရိုရေးမှတ်ချက်အိမ်မက်တွေကိုဒါတွေချမှတ်ပြီးတော့စူးစမ်းဖို့လိုအပ်ပါတယ်လူများစုမှာပန်းတိုင်မချမှတ်ဘူးเนาะပန်းတိုင်မချမှတ်ဘူးအကယ်၍ကျွန်တော်ဒီလမှာဆိုရင်လည်းဟုတ်လားကိုက brown လား silver လား gold လားနောက်တဲ့ level တစ်ဆင့်ကိုတန်းထိုင်ဖို့အတွက်ကျွန်တော်တို့ပန်းတိုင်ချမှတ်ပြီးစူးစမ်းရမယ်เนาะပန်းတိုင်မရှိဘူးဆိုရင်ကျွန်တော်တို့မှာဘယ်သွားလို့သွားရမှာလဲမသိဘူးအဲ့တော့ဘယ်သွားလို့သွားရမှာမသိတဲ့သူကအဲ့ဒီတိုင်မှာလေနေရပါတော့လေနေရဘဲမှမရောက်တော့ဘဲကမရောက်တော့ဒါဆိုကျွန်တော်ရဲ့ဇီမန်းချက်အိမ်မက်တွေကိုချမှတ်ဖို့လိုအပ်တယ်။ဒါကျွန်တော်ကိုယ်တိုင်လည်းမစ္စရိုကိုအပြောရွေးမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်ချမှတ်ပါတယ်။ကျွန်တော်နေခြင်းနဲ့ဒီလိုမျိုးအိမ်လေးနဲ့ဟုတ်လားနော်ကျွန်တော်ဒီလိုမျိုးနေအိမ်လေးနဲ့နေခြင်းနဲ့ဟုတ်လားနှစ်ထပ်အိမ်လေးဘာလို့လဲကျွန်တော်မိသားစုနဲ့နေကျွန်တော်ပြောပြတာပဲဘဝမှာကိုချစ်တဲ့မိသားစုနဲ့ပြည့်ပြည့်စုံစုံနေခြင်းနဲ့လို့ကျွန်တော်ပြောပြတာပဲ။နော်ဟုတ်လား။အဲ့တော့ဒါဆိုစမုစီးပွားလုပ်ငန်းကို
တွေ့တဲ့ခါမှာကျွန်တော်ရဲ့ဂျီမန်းချက်တွေကပိုပြီးအသက်ဝင်လာခဲ့လက်တွေ့တက်ကောင်းတဲ့ဖော်လို့ရဒီလိုအင်းလေးနှစ်ထပ်အင်းလေးတွေကျွန်တော်နေချင်တယ်အားထိကြပဲเนาะဒီလိုပုံစံမျိုးလေးကိုပဲဆောင်ဟုတ်လားပြီးတော့ပြီဆိုရင်ဒါကဘာလဲဆိုတော့ရှေ့ဘက်မှာရေကန်လေးဟုတ်လားရေကူးကန်လေးကျမ်းမာကြီးရเนาะဒါညနေပိုင်းဒါရေကူးကန်လေးပြီးတော့ပြီဆိုရင်ကားဟုတ်လားเนาะကားဒါတော့မိသားစုလိုက်သွားဖို့အတွက်ကားပေါ့နော်ဟုတ်လားဒါကိုယ့်ရဲ့ဘဝပြီးတော့အတကြီးတဲ့ကောင်မှာမိသားစုပြည့်ပြည့်စုံစုံနော်ဒီဘက်မှာဆိုရင်နော်2025မှာဒါကျွန်တော်ရဲ့ dream book ပေါ့နော်ဒါ dream book 2025ဆိုပြီးတော့ date ပါတက်ထားတယ်နော် date ပါတက်ထား2025မှာကျွန်တော်ဖြစ်ချင်တဲ့ပုံစံလေးပေါ့နော်ဒါပြီးတော့ပြီဆိုရင်ဟုတ်လားဒါမိသားစုနဲ့ပြောပြောရှင်းရှင်းဘဝမှာ agent ဆောက်ဝတ်နေယူတယ်မကူပန်းတော့ဘဝမှာ agent နေထိုင်ခြင်းနဲ့အဲ့တော့ဒီဘက်မှာအလဲခီးစင်ပေါ့အလဲခီးစင်ကဆက်စုံမှုကံပြီးကပို့ပေးထားတယ်အဲ့နော်ဆက်စုံမှုကံပြီးကပို့ပေးမယ်ခီးစင်နိုင်လို့ပြီးသွားမယ်အခုဒါပြီးခဲ့တဲ့နှစ်တုန်းကဆိုရင်ဟိုဒါဟိုပြည်သစ်ကိုမှီရယ်ပြည်သစ်ကိုမှီတယ်နောက်တစ်ခုဒီစင်ကာပူကိုမှီတယ်တို့ပေမဲ့ passport ခက်ခဲကြောင်းမသွားလိုက်ရအောင်ဒီနှစ်မှာတော့အခုဂျပန်မှီသွားပြီအင်္ဂလန်ကိုလည်းကျွန်တော်အချိန်ရည်နည်းနည်းပဲရှိတော့တယ်မှီမှာပါနော်အချိန်ရည်မှီမှာပါပြီးခဲ့တဲ့နှစ်ကကျွန်တော်ကဒီနိုင်ငံခြားခရီးစဉ်မှီထားတဲ့ခါမှာကြတော့နော်အခုကမှီဖို့နည်းနည်းပဲလိုတော့တယ်ဒီလားနော်အဲပြီးတော့ပြီဆိုရင် level ခရီးစဉ်တွေသွားမယ်ပြီးရင်ဆိုင်ကယ်တစ်စီးပေါ့နော်ဟုတ်လားအဲ့တော့ဆိုင်ကယ်တစ်စီးနော်ဒါကိုကြိုက်တဲ့ဆိုင်ကယ်မျိုးပေါ့ဟုတ်လားအချို့တွေကြတော့ဒရေးပေါ့လေးလုံးဆိုတော့အကုန်လုံးလိုက်ပြီးလှုပ်လှုပ်လှုပ်တော့ကားဘာကားလဲဆိုင်ကယ်ဘာဆိုင်ကယ်လဲဘလောက်တန်လဲမသိကြဘူးနော်ဟုတ်လားတွေ့ကြရ Facebook မှာအော် YouTube Google မှာပေါ့ Google မှာတွေ့ကြရပုံတွေကောက်ထည့်ထားတယ်အဲ့ဒါကဘာ model လဲဘာမျိုးစားလဲဘလောက်လဲဈေးနှုန်းကဘလောက်လဲတချို့ကြမသိကြဘူးနော်တိကြဖို့လိုတယ်မတိကြရင်တော့လေထဲမှာတိုက်ဆောင်နေတော့မရဘူးနော်တိကြဖို့လိုတယ်ဒါလေးကိုဆက်ဆိုတော့ဒါကြောင့်မို့ message တော့မှရှိပြီလား okay ဒါဆိုရင်ကျွန်တော်ရဲ့ဂျီမန်းချက်အိမ်မက်တွေကိုရှိပြီလားအဲ့ဒီဂျီမန်းချက်အိမ်မက်တွေကိုမိတ်ဆွေတွေတကယ်သွားချင်တဲ့သူတွေရှိလားအဲ့ဒီဘဝမျိုးဒီလိုဘဝမျိုးကိုရောက်ချင်တဲ့သူတွေရှိလားအဲ့ဒီထဲမှာနော်အားလုံးဒီဟုတ်လားဒါဆိုရင်ကျွန်တော်တွေကိုယ့်ရဲ့ဂျီမန်းချက်ပန်းနိုင်တွေကိုတတ်မှတ်ပြီးတော့ဩခဏရယ်နော်ကျွန်တော်တွေနောက်3နှစ်နောက်5နှစ်မှာရချင်တဲ့ဘဝတစ်ခုကိုဒီလိုဘဝမျိုးကိုနေထိုင်ချင်တဲ့သူတွေရှိလားရှိရဆိုရင်ရှိတယ်ဆိုတဲ့စာကြောင်းလေးကိုဒီထဲမှာရေးပေးကြအောင်နော်အားလုံးဒီ zone မှာနော် zone ရဲ့ဒီ chat box လေးမှာရေးပေးကြအောင်နော်အားလုံးအားရှိပါတယ်အားလုံးဂုံယူတယ်နော်အားလုံးဂုံယူတယ်ဒါဆိုအခုလိုမျိုးတင်မှုတွေလောက်ကင်နေကြတာဖြစ်တဲ့အတွက်နောက်တစ်ချက်ကျတော့ line မကောင်းကြောက် line ခက်ခဲတဲ့ဂျားတဲ့ကနေဝင်ရောက်ပြီးပညာရေးတင်ယူနေကြတယ်နောက်တစ်ချက်ကျတော့လည်းမြန်မာပြည်မှာရှိတဲ့ internet တွေခက်ခဲတဲ့ဂျားတဲ့ကနော်ဟုတ်လား internet မကောင်းတဲ့ဂျားတဲ့ကနေလာရောက်ပညာရေးတင်ယူကြတယ်တချို့တွေကျတော့လည်းဟုတ်လားဟိုကအကြောင်းမျိုးပေါ့အခက်ခဲတဲ့ဂျားတဲ့ကနေဝင်ရောက်ပြီးပညာတင်ယူနေကြတာဖြစ်တဲ့အတွက်လည်းအရန်ကုန်ပြီဒီကနေ့ညမှာဆိုလူရဲ့အယောက်400ကျော်နော်ဟုတ်လားလူရဲ့အယောက်400 92ယောက်စနေ900နဲ့ဘလောက်900နဲ့900ယောက်6ယောက်ထိဝင်လာခဲ့တယ်ပေါ့နော်အဲဆိုလိုင်းကြသွားလို့နေမယ်အဲဆိုလိုချင်တာကပါလဲဆိုတော့အခုလိုမျိုးတင်ယူမှုမျိုးဆိုတာကတကယ်အောင်မြင်တဲ့သူတွေမှလောက်တာအမှန်တကယ်အောင်မြင်တဲ့သူတွေမှလောက်ပါနော်အောင်မြင်တဲ့သူတွေဒါလောက်ကြတာတချို့တွေကတင်ယူမှုလောက်ဖို့အတွက်ဆိုပြင်းနေဖုံးပွင့်မရှိလို့အင်တာနက်လိုင်းမကောင်းလို့နော်ဟိုတာဖြစ်လို့ဒီဟာဖြစ်လို့ကျွန်တော်ပြောပြပဲစင်ဂျီဒီနဲ့ပဲအကြောင်းပြချက်တွေပေးကြတယ်ဟုတ်လားအဲ့တော့အခုလိုမျိုးကျွန်တော် zone ထဲမှာဝင်ရောက်ပူးပေါင်းနေကြတယ်ကဘာပေါ်မှာနော်ကဘာပေါ်မှာလူရည်တန်ပေါင်း 8,000 ဝန်းကျင်ရှိမယ်။ကမ္ဘာပေါ်မှာလူကြီးတန်ပေါင်း 8,000 ဝန်းကျင်ထဲမှာအောင်မြင်မဲ့သူဆိုတာယာကိုင်တော့အနည်းငယ်ပဲရှိတယ်။အဲ့ဒီထဲမှာအဲ့ဒီယာကိုင်တော့အနည်းငယ်ထဲမှာဒီထက်ကမိတ်ဆွေလူကြီး400ကျော်နော်900ဝန်းကျင်အားလုံးပါဝင်မယ်ဆိုတော့ကျွန်တော်နေယုံကြည်တယ်နော်။အဲ့တော့ကိုဂုံယူတဲ့အနေနဲ့ဟုတ်လားနော်။အဲ့တော့ဒါမိုင်းလေးပိတ်ပြီးလက်ခုပ်လေးတီးပြီးနော်။ Okay ဒါကကအောင်မြင်မဲ့သူတယောက်ဖြစ်တယ်နော်။ဒါတင်မှုဆိုတာအရေးကြီးတယ်။အဲ့တော့ကျွန်တော်တို့သွားချင်းနဲ့ဆက်နပြောပြပေးတယ်ဂျီမန်းချက်ပန်းနိုင်ကိုသွားဖို့တော့ဆိုကျွန်တော်တို့ပထမဆုံးပါလို့ပါတည်ယူရမယ်အဲ့တော့ကျွန်တော်တို့မှာအောင်မြင်ချင်နေုံနဲ့အောင်မြင်ချင်ုံတစ်ခုစားနေတယ်မရသေးဘူးဟုတ်လားကျွန်တော်စီးပွားလုပ်ငန်းမှာကျွန်တော်တို့တည်ယူမှုဆိုတာလိုအပ်တယ်ဟုတ်လားတည်ယူမှုဆိုတာလိုအပ်တယ်ကျွန်တော်ကိုယ်တိုင်လည်းဂျီမန်းချက်အိမ်မက်တွေကိုရှိခဲ့အဲ့ဒီဂျီမန်းချက်အိမ်မက်တွေကိုအကောင့်ထဲပို့နိုင်ဖို့အတွက်ကျွန်တော်ဘာလုပ်ခဲ့ရလဲဆိုတော့ကျွန်တော်အမြဲတမ်းပြောပြပေးကျွန်တော်ရဲ့အသေးဖွဲ့ကတည်းကအမြဲတမ်းတည်လိုက်ကျွန်တော်အောင်မြင်ချင်တာဖြစ်တဲ့အခါမှာဆိုရင်အောင်မြင်တဲ့သူတွေအကြောင်းလေ့လာအောင်မြင်တဲ့သူတွေနော်မြန်မာနိုင်ငံမှာရောကမ္ဘာပေါ်မှာအောင်မြင်တဲ့သူတွေအကြောင်းကိုကျွန်တော်လေ့လာတယ်လေ့လာတယ်ကိုကဘာဖြစ်လဲအောင်မြင်ချင်တာကိုဟုတ်လားဒါကြောင့်မိတ်ဆွေတို့ကိုယ်တိုင်လည်းကိုကအောင်မြင်ရဲဆိုရင်အောင်မြင်နေတဲ့သူတွေအကြောင်းလေ့လာပါသူတို့ရဲ့စိတ်နေစေချာကဘယ်လိုလဲသူတို့ရဲ့ဘဝရဲ့ခံချက်ကဘာတွေလဲနော်သူတို့ကိုယ်တိုင်ဟုတ်လားသူတို့ရဲ့ဂျီမန်းချက်တွေရည်ရွယ်ချက်တွေသူတို့ရဲ့ခံယူချက်တွေသူတို့ရဲ့လုံဆောင်ချက်တွေဒါတွေကိုကိုကနေလေ့လာဖို့လိုအပ်တယ်တည်ယူဖို့လိုအပ်တယ်ဟုတ်လားနော်ဒါတွေကိုတည်ယူဖို့လိုအပ်တယ်ကျွန်တော်ကိုယ်တိုင်လည်းအောင်မြင်တဲ့သူတွေအကြောင်းကိုအများကြီးများကြီးလေ့လာခဲ့လေ့လာတည်မှုပဲအဲ့တော့ဘယ်လောက်ထိကိုကနေတကယ်ပဲနေစားလောက်ကနေလုံမြောက်ခြင်းနဲ့ကိုရဲ့ဘဝကိုကိုတိုင်တန်ဖိုးထားတယ်အတက်ကြီးတဲ့ကမှာဘဝမှာအေးချမ်းနေထိုင်ခြင်းတော့တီးတဲ့အခါမှာဆိုရင်ကိုရဲ့အားလားချိန်တမိနစ်ရှိရှိနှစ်မိနစ်ရှိရှိဘယ်မှာအချိန်ကုန်လဲတည်ရင်မှုလေးလာတည်မှုကကျွန်တော်အချိန်ကုန်တယ်လေးလာတည်မှုကပါကျွန်တော်အချိန်ကိုတုံးတယ်မင်းတို့ကိုတိုင်ကဒါဆက်စုံမှုစီးပွားလုပ်ငန်းကိုတွေ့ပြီးဆောင်းကကျွန်တော်ပြောပြပေးတဲ့ဘဝမဖြစ်နိုင်ဘူးမဟုတ်ဘူးနော်လူတိုင်းဖြစ်နိုင်တယ်ဒီလိုမျိုးရှင်မှန်းချက်အိမ်မက်တွေလူတိုင်းမဖြစ်နိုင်မဟုတ်ဘူးလူတိုင်းဖြစ်နိုင်တယ်ဟုတ်လား
ဒီရလူတိုင်းဖြစ်နိုင်တယ်ဒီရလူတိုင်းနဲ့ထိုက်တန်တယ်မက်ဆီလိုမထိုက်နိုင်မထိုက်တန်ဘူးလို့ဘယ်သူမှမပြောဘူးနော်မက်ဆီလိုမရနိုင်ဘူးလို့ဘယ်သူမှမပြောဘူးမက်ဆီလိုကထိုက်တန်တယ်မက်ဆီလိုတွေရယူနိုင်တယ်စ조사ယူနိုင်တယ်အဲ့ဒါဘာလို့ရမလဲလေ့လာရမယ်တင်ရမယ်အဲ့ဒီဘဝမျိုးကိုရောက်ဖို့အတွက်ဘာတွေလေ့လာရမလဲဘာလို့တင်ရမလဲဒါတွေကျွန်တော်တီးဖို့လိုရတယ်အဲ့ဒီမှာကျွန်တော်တင်ရလိမ့်မယ်နော်အဲ့တော့ကျွန်တော်ကိုယ်ကိုယ့်ရဲ့အချိန်တွေကို9မိနစ်အား7မိနစ်အား10မိနစ်အားအဲ့ဒီအားလတ်တဲ့အချိန်တွေကိုတန်ဖိုးထားပြီးတင်ယူခဲ့တာအများကြီးအောင်မြင်တဲ့သူတွေရှိကနေအများကြီးအများကြီးကိုကျွန်တော်အချိန်လေးပေးပြီးတင်ယူခဲ့ရတယ်။အဲ့ဒီအချိန်မှာကျွန်တော်ရဲ့ပုံမှာတင်ယူမှုဒီယာနှုန်းပြည့်ပဲတဲရရာခိုင်နှုန်းပဲစစမစီဘောင်းလုံငန်းမှာခေါင်းဆောင်တွေကဘာပြောရလဲလေးလာတင်မှုဒီ80ရာခိုင်နှုန်းလက်တွေ့လှုပ်ဆောင်မှုဒီ30ရာခိုင်နှုန်း80ရာခိုင်နှုန်းကိုတင်ယူပြီးတော့30ရာခိုင်နှုန်းကိုလက်တွေ့လှုပ်ဆောင်တဲ့အခါမှာဆိုရင်အောင်မြင်မှုကယာနှုန်းပြည့်ရလူတချို့ကျတော့တင်ယူမှာတင်ယူမှာပြင်းတယ်လောက်တဲ့အခါမှာဆိုရင်နော်လက်တွေ့လှုပ်တယ်တရားနှုန်းလှုပ်တယ်တရားနှုန်းလက်တွေ့လှုပ်တယ်အဲ့တော့ရလက်ကျတော့လေတချို့ကျတော့10ရာ20ရာ30တောင်မရကြဘူးဟုတ်လားအဲ့တော့မတီယူဝဲနဲ့မတီပင်းနဲ့လှုပ်လှုပ်ချင်းအရန်အန်တယ်များတယ်လို့ကျွန်တော်ခဏခဏပြောတယ်နော်အရန်အန်တယ်များတယ်အဲ့တော့တီယူမှုကိုကျွန်တော်ကဟုတ်လားတီယူမှုကိုကျွန်တော်အားကောင်းမှုလိုအပ်တယ်တရားရံတော့ကိုကအခုဒီမှာဆိုရင်တီယူမှုဟုတ်လားအာ80ကျွန်တော်တီယူပြီးတော့ပြီးတော့ပြီဆိုရင်အဲ့ဒီထဲမှာမှကျွန်တော်ဒီလက်တွဲလှုပ်ဆောင်မှု30ကျွန်တော်နဲ့ပေါင်းဆက်ပြီးလှုပ်ရမယ်နော်ဒါလေးကိုနားလည်တော့ပေါ့ပေါ့လားဒါဆိုကျွန်တော်စက်သုံးစီးပွားလုပ်ငန်းမှာလောက်ကိုင်းတာဖြစ်တဲ့အတွက်ကျွန်တော်စက်သုံးစီးပွားလုပ်ငန်းမှာဟုတ်လားဘယ်နေရာဒီမှာတီယူလို့ရမလဲအခုဒါဆိုရင်ဟုတ်လားအပတ်စဉ်ဘလူးနေမှာဆိုရင် zoom meeting တွေရှိတယ် zoom meeting မှာတင်လို့ရတယ်ပြီးကျွန်တော် telegram တွေမှာတင်လို့ရတယ် okay เนาะ telegram တွေမှာတင်လို့ရတယ်ကျွန်တော်တို့အပတ်စဉ်တင်တန်းတွေမှာပူပေါ်အောင်မယ်เนาะအပတ်စဉ်တော့ sorry ဒီမှာဆိုကျွန်တော်တို့ဒီ line တို့ telegram တို့ဒီ zoom meeting တွေမှာအများနဲ့ပူပေါင်းပါဒီနေရာတွေမှာပူပေါင်းပါ message တွေအောင်မြင်တယ်ဆိုရင်ဒီတင်တန်းတွေကိုတက်ပါဟုတ်လားကျွန်တော်တို့နေ့စဉ်ညဘက်မှာ message တွေကိုကုမ္ပဏီကြောင်းတွေပစ္စည်းကြောင်းတွေ zero plan ကြောင်းတွေ line တွေမှာ telegram တွေမှာ zoom တွေမှာပူပေါင်းပါ message ကိုဘောကအောင်မြင်ကြတယ်ဆိုရင်စက်သမုတ်စည်းဘလုံးမှာအောင်မြင်ကြတာဖြစ်တဲ့အတွက်စက်သမုတ်ကိုင်မှာတင်ချပေးတဲ့တင်တန်းတွေကိုတခုမှမလွတ်ရလျော်တက်အဲ့တော့ကျွန်တော်တို့တင်ရောမှာပြင်းနေဆိုရင်အောင်မြင်ဖို့အတွက်မဖြစ်နိုင်ဘူးဟုတ်လားပြီးသွားပြီဆိုဒါတော့ပါလေကျွန်တော်တို့ဟုတ်လားဒီမှာအပတ်စဉ် reset တွေရှိတယ်ပြီးသွားပြီဆိုနှစ်လတစ်ချိန် inspiration point တွေရှိတယ်သုံးလတစ်ချိန် point point တွေရှိတယ်လေးလတစ်ချိန် decimal point တွေရှိတယ်ဒီတင်တန်းတွေကိုလည်းတက်နော်ဒီတင်တန်းတွေကိုတက်နော်ထိုင်းနိုင်ငံအခုဆိုရင်တော့အများကြီးအများကြီးခွင့်ရေးတွေကောင်းလာတယ်မြန်မာနိုင်ငံသူတွေလည်းတင်တန်းတွေရှိတယ်ထိုင်းမှာလည်းတင်တန်းတွေရှိတယ်ကျွန်တော်စံသမုတ်စည်းဘောလုံးမှာစတင်ဝင်ရလို့ကြိုက်တော့ကပတ်စာရင်းနှီးမရှိဘူးနော်ဟုတ်လားအဲ့တော့ဘန်ကောက်ကိုသွားဖို့အတွက်ဘန်ကောက်ကိုသွားဖို့အတွက်ကားကားတော်မှာအကျွေးစီးလေးတွေကိုစုပြီးတော့10စု5ဘတ်စုတပတ်နှစ်ဘတ်စုပြီးတော့သွားပြီးတော့ပညာသင်ခဲ့တာဒါ့ပြင်မဲ့အဲ့ဒီအချိန်ခါမှာတော့ကတင်တန်းပွဲကိုတပွဲမှအလုံးမခံကျွန်တော်ရဲ့နေပြကလည်းအရန်ကောင်းတယ်တင်တန်းရှိတဲ့ခါမှာဆိုကျွန်တော်ဦးစားပေးပြီးပြောတယ်တင်တဲ့ရက်ကိုမတိုင်မီကြိုပြီးတော့ပြောပေးတယ်လက်မှတ်ဝယ်ဖို့အတွက်တင်ယူဖို့အတွက်ဒီတင်တဲ့နေ့ကိုတက်ရင်ရရှိမဲ့ပညာရက်တွေရရှိမဲ့စိတ်ခွန်အားတွေပြောင်းလဲမဲ့ကိုယ့်ဘဝတွေကိုပြောင်းလဲမဲ့အတွေးခေါ်တွေဒါတွေကိုပြောပြပေးတယ်ကျွန်တော်ရဲ့နီးပြိုင်เนาะဒါအရန်ကျေးဇူးတင်တယ်ကျွန်တော်စံမိုးစည်းဝါလုံးကမှာစပြီးတော့ဝင်လောက်ကြိုင်တယ်ဒီတင်တဲ့နေ့ကိုအများအများလက်ညှိုးပေးတယ်ကျွန်တော်တို့လူမျိုးနီးစနစ်တွေကိုထည့်ပေးတာအဲ့တော့စံမိုးစည်းဝါလုံးကမှာဘာကြောင့်လူတွေအောင်မြင်တာစံမိုးကိုင်မှာဗျာဒါမဲဆိုတွေ့မှာပေါ့ဒိုင်မွန်နေကျွန်တော်ဆိုလေအတန်းပညာခုနှစ်တန်းမှအောင်တယ်ဟုတ်လားဒါဘာဖြစ်လို့စစမစီးဘလုံးမှာရက်တည်နိုင်တာလဲဒိုင်မွန်ဆိုတဲ့နေရာကိုရောက်ခဲ့တာလဲစစမစီးဘလုံးမှာအောင်မြင်တဲ့ဆိုအောင်မြင်တဲ့သူတွေဆိုရင်တော့တချို့တွေဆိုရင်လည်းထိုင်းနိုင်ငံမှာ7မိနစ်လောက်ခဲ့တဲ့သူတွေရှိတယ်ပညာတတ်တဲ့သူတွေလည်းရှိတယ်ပညာမတတ်တဲ့သူတွေလည်းရှိတယ်နော်အဲ့အလှပေါင်းစုံကပေါ့နော်စစမစီးဘလုံးမှာပညာတတ်တဲ့သူတွေလည်းရှိတယ်နော်ပညာမတတ်တဲ့သူတွေလည်းရှိတယ်အဲ့တော့ဒါဟိုဒါစစမကုန်မှာအောင်မြင်တဲ့သူဆိုရင်တေယုဆောင်မင်းသားမင်းသမီးတွေကနော်ပြီးတော့အဆိုတော်တွေကနော်ဆီအောင်တို့ရှိနေတယ်အများကြီးပဲတကယ်အလှပေါင်းဆုံးကသူတွေဝင်ရောက်ပြီးလောက်ကိုင်ပြီးတော့အောင်မြင်တဲ့သူတွေရှိတယ်လို့စစမိုးစီးပွားလုံးမှာကော်ဆန်းမှာလောက်တဲ့သူတွေကဟုတ်လားပြီးတော့ပြီဆိုရင်နော်ဟုတ်လားဟိုအိမ်ကူလောက်တဲ့သူတွေကောပေါ့ဆိုလိုချင်တာကအလှပေါင်းဆုံးကသူတွေဘာကြောင့်အောင်မြင်တာလဲဆိုရင်မိတ်ဆွေတွေမြင်းမြင်းမှတ်ထားပါကျွန်တော်စစမိုးစီးပွားလုံးမှာဘာကြောင့်အခြေခံလူအလှပေါင်းဆုံးကသူတွေကိုအောင်မြင်အောင်လှုပ်ဆောင်လို့ရတာလဲဒါတော့စစမိုးစီးပွားလုံးမှာခေါင်းဆောင်တွေအများနဲ့ပြောတယ်လေကို့မှာအောင်မြင်ခြင်းနဲ့ပဲအောင်မြင်ခြင်းနဲ့စိတ်ပဲယူလာခဲ့ဂျန်နေရအားလုံးကိုကျွန်တော်စကမောကုမ္ပဏီကနစ်စနစ်ဒီခေါင်းဆောင်တွေနီးပြားတွေကတင်ပြီးနိုင်တယ်မစ်ရှိုမှာအောင်မြင်ခြေစိတ်ပဲယူလာပြီးမစ်ရှိုကိုအောင်မြင်အောင်လှုပ်ဆောင်လို့ရတဲ့နစ်စနစ်တွေရှိတယ်ဟုတ်လားတည်နှန်းတွေရှိတယ်နီးပြားတွေရှိတယ်သူတို့တွေကမစ်ရှိုဘုရားကိုအောင်မြင်အောင်တင်ပြီးနိုင်တယ်အောင်မြင်အောင်လမ်းပြပေးနိုင်တယ်အားတွေကိုလှုပ်ရမလဲဘယ်လိုနေရာတွေမှာတင်ယူရမလဲဆိုတော့နားလဲအောင်ရှင်းရှင်းလင်းလင်းတင်ကြားပေးနိုင်တယ်ညှဝေပေးနိုင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်စကမောစီးပွားလုပ်ငန်းမှာဟုတ်လား SN နေစနဲ့ပူပေါင်းပြီးတော့တင် जा ရေးအတိအသေးမှာဝင်ရောက်ပြီးပူပေါင်းအောင် CEO တို့ဒေါ်ရာဂျီတို့ကဘာပြောထားလဲဆိုတော့ကျွန်တော်စုံမစည်းဝါလုံးကမှာအလှပေါင်းဆောင်ကသူတွေအောင်မြင်ကြတယ်ပညာတတ်တာမတတ်တာအရင်မကြည့်ဘူးအရင်နေ့ရှိတာမရှိတာအရင်မကြည့်ဘူးအလှပေါင်းဆောင်ကသူတွေဘာကြောင့်အောင်မြင်လဲဆိုတော့ဟုတ်လားကျွန်တော်တို့မှာ
human development လို့ system ရှိတယ်နော် human development system ရှိတယ်အဲ့ဒါပါဆိုလူသားရင်းမြစ်နော်လူရင်းမြစ်ကိုတိုးတက်အောင်လုပ်တာဟုတ်လားလူရင်းမြစ်ကိုတိုးတက်ကျွန်တော်တွေကိုတိုးတက်အောင်လုပ်တာကျွန်တော်ရဲ့တိုးတက်အောင်လုပ်တဲ့ခါမှာဆိုဘာတွေကိုတိုးတက်အောင်လုပ်ပေးလဲ CO2 တို့ကအခုလိုမျိုး expiration ဘောတွေ wine ဘောတွေ desert ဘောတွေဘာတွေကိုတိုးတက်အောင်လုပ်ပေးလဲဟုတ်လားနော်အဲ့တော့ CO2 တွေဒီကုမ္ပဏီမှာကုမ္ပဏီ system တွေကဘာတွေကိုအဓိကတင်ပေးလဲကျွန်တော်လုပ်ငန်းအကြောင်းတွေကိုကျွမ်းကျင်ဖို့အတွက်အခြေခံတွေစလို့တင်ပေးတယ်ပြီးသားလို့လူတယောက်မှာအရေးကြီးတဲ့ CO2 တွေ CO အများအားတင်ကြပေးတာပါလေဒီညာလေးမှာနော်ဒါညာဘက်တောင်လေးမှာဒီညာလေးကိုတွေ့လာမသိနော်အဲ့တော့ကျွန်တော်ဆိုလိုချင်တာကအခုလိုမျိုးညစဉ်တင်တန်းလေးကိုတက်ရောက်ဖို့လိုအပ်သလိုနော်အပတ်စဉ်တင်တန်းလေးကိုတက်ပါနော်အပတ်စဉ်တင်တန်း2လတစ်ချိန်3လတစ်ချိန်ဒီတင်တန်းလေးကိုတပွဲမှမလုပ်ရလေအောင်တက်ပြီးရင်ကျွန်တော်တို့အခုဟုတ်လားဟို website ထဲမှာဆိုရင် Success University ဆိုပြီးတော့ website တခုရှိတယ်ဟုတ်လားအဲ့ဒီ website မှာလည်းကျွန်တော်တို့တင်လို့ရ CEO လို့တင်ပေးတဲ့ပညာရည်တွေရှိတယ်ဒီ website ကိုဘယ်လိုတင်ရဝင်ရမလဲဆိုရင်ကိုယ့်ရဲ့ ID ရယ်ကိုယ့်ရဲ့ ID နဲ့ password ကိုနှိပ်ပြီးဝင်လိုက်ရတယ်နော်ဟုတ်လားကိုယ့်ရဲ့ apply assistant new assistant ကိုမေးပါနော်အကယ်၍ဝင်လို့မရဘူးဆိုရင် SG နော် @ SG SCM share 1234နော်အဲ့လိုရေးပြီးဝင်ပါအာ time မှာ time လို့ time ကားကိုကြောကြောချင်းနားလေလို့သူတွေ့ကြရနော် CEO တို့ CEO တို့ဒီမှာတင်ပေးတဲ့ပညာရည်တွေကဟောပြီးရင်ကိုကဟို certificate တွေပါရတယ်เนาะဒီမျိုးတွေရတယ်အဲ့တော့ CEO တို့ကလူတွေကိုအဓိကဘယ်ဘိုင်းတွေကိုတင်ပြလဲဒီညာလေးမှာအပေါ်ဆုံးတောက်မှာเนาะညာဘက်အကွက်ရဲ့အပေါ်ဆုံးတောက်မှာ mindset လူတယောက်အောင်မြင်ဖို့အတွက် mindset ကအရေးကြီးတယ်ဟုတ်လားကျွန်တော်ဘဝကိုပြောင်းလဲခြင်းနဲ့ဆိုကျွန်တော်ရဲ့အတွေးအခေါ်ကိုချိန်ရမယ်ဟုတ်လားကျွန်တော်ရဲ့အတွေးအခေါ်ကိုချိန်ရမယ်ကျွန်တော်ရဲ့အတွေးအခေါ်ဒါကိုချိန်နိုင်မှာကျွန်တော်ဘဝကိုပြောင်းလဲမှာကျွန်တော်ရဲ့အတွေးအခေါ်ချိန်မှာကျွန်တော်ဘဝပြောင်းမယ်เนาะပြောင်းလဲဆိုမရဘူးပြီး leadership เนาะပြီးတော့ပြီဆိုရင်communication เนาะ leadership ဆက်ခေါင်းဆောင်မှုပေါ့ဆက်စုံစည်းဝါးတော့အသိအဖွဲ့နဲ့လိုရတာဟုတ်လားအဲ့တော့ message တို့ကိုလိုအပ်တဲ့ပညာရည် CEO တို့ဒေါက်တာရှင်တို့သင်ပေးပြီးသားပဲဟုတ်လားပြီးတော့ဆိုရင်ဒါကပါဆိုကျွန်တော်တို့ဆက်သွယ်ပြောဆိုမှုဆက်သွယ်ပြောဆိုလူတွေနဲ့လုပ်တဲ့ခါမှာဆိုကျွန်တော်တို့လူတွေနဲ့ live လျောညီထွေအောင်ဆက်သွယ်ပြောဆိုတဲ့ဘောအရေးကြီးတယ်တခြားခင်မင်မှုတွေရင်းနှီးမှုတွေယုံကြည်မှုတွေလေးစားမှုတွေဟုတ်လားဒါတွေလည်းလိုအပ်တယ်ဟောအဲ့တော့ဆိုလိုချင်တာကဒီနေရာတွေမှာလည်းတွားပြောတည်ယူလို့ရတယ်เนาะအဲအဲ့တော့ဆိုကျွန်တော်တို့ကတင်ယူပြီးသွားပြီဒါတင်ယူမယ်เนาะလမ်းကြီးဘယ်နေရာမှာတင်ယူရမလဲเนาะကျွန်တော်ပြောပြီးသားပဲဟာကုမ္ပဏီကချင်းပါပြီးတင်တန်းပွဲတွေကိုလည်းတက်ပါအပတ်စဉ်เนาะအပတ်စဉ်တင်တန်းတွေတက်ပါပြီးတော့ဆိုနေ့စဉ်เนาะနေ့စဉ်ဒီတင်တန်းတွေကိုလည်းတက်ဒါမစ္စတာအထွေးခေါ်ကိုပြောင်းလဲနိုင်မှာမစ္စတာဘုရားပြောင်းမယ်မစ္စတာအောင်မြင်ဖို့အတွက်အောင်မြင်ကြဆိုမစ္စတာအထွေးခေါ်ပြောင်းရမယ်အဲ့တော့ဘာဖြစ်လို့လူတွေကဘာကြောင့်ဆင်းရဲတာလဲဆိုတော့ကျွန်တော်စကားတစ်ခုအရင်ကြိုက်တယ်เนาะလူတွေကဘာကြောင့်ဆင်းရဲတာလဲဆိုတော့တဲ့ဆင်းရဲခြင်းလို့ဆင်းရဲတာတဲ့ဟုတ်လားဒီထဲမှာဆင်းရဲခြင်းလို့ဆင်းရဲတာလားဒါကြောင့်မို့ CEO ပြောတဲ့စကားတစ်ခွန်းရှိတယ်နော် CEO ပြောတဲ့စကားတစ်ခွန်းရှိတယ်ဖုန်းကြီးเจ้ามาတဲ့ဖုန်းကြီးเจ้ามาနော်ခွေးတကောင်ရှိရဲ့ဖုန်းကြီးเจ้ามาခွေးတကောင်ရှိတယ်အဲ့ဒီခွေးတကောင်နော်ဟိုဘက်ဟိုဖုန်းကြီးเจ้าရဲ့ဟိုဘက်ချမ်းမှာဆိုရင်တက်သားပေါ်မှာပေါ့တက်သားပေါ်မှာဆိုတန်ချောင်းတွေကဆိုက်တာတန်ချောင်းတွေထောင်တာပေါ့နော်အဲ့ဒီခွေးကအဲ့ဒီပညာပေါ်မှာရှိတယ်တန်ချောင်းတွေပေါ်မှာသွားပြီးအိတ်ပြီးတော့អော်နေရောអော်နေတဲ့ခါမှာဆိုရင်နော်သွားရင်းနဲ့ဟိုဘေးမှာတွေ့တဲ့သူတယောက်ကနော်อ่าพ่อๆบาบลูดีควีก็ดีควีก็บาบลูออนน่ะแหละตําบอมาตัดပြီးတော့ဗောเนาะตําบอมาโหပြင်ရဘောမှာထောင်နေတဲ့ဒီတန်နေဘောမှာတက်ပြီးတော့အိတ်ပြီးတော့ဘာကြောင့်အော်နေတာလဲဟိုဘက်မှာဘေးနေရာမှာသွားအိတ်လဲရရည်သားနေတဲ့အဲ့တော့ဖုန်းကြီးကဗာပြန်ပြောလဲဆိုတော့နားလို့မှမောဝတည်တာတဲ့အဲ့လိုဒါဆိုကျွန်တော်တို့ကိုယ်တိုင်ကစင်းရဲလို့ဝပြီလားကျွန်တော်တို့ကိုယ်တိုင်လည်းနေစားလို့မှာကိုယ့်ရဲ့အချိန်နေကိုယ့်ရဲ့ခွန်အားတွေပေးပြီးတော့လို့ဝပြီလားမောဝတည်ဘူးဆိုရင်တော့ဟုတ်လားနေုံပေါ့နော်မော်ဝါသေးဘူးဆိုနေုံပေါ့စနလို့ဘာဖြစ်လို့ကိုဘွားကိုကိုရပြောင်းလဲယူလို့ရတချို့တွေမနာကျင်သေးဘူးမင်းစတော့ကျွန်တော်ပုံမှန်လည်းပြောပြမယ်ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီနေစားလို့ယူကိုဘွားယူကိုနာကျင်ခဲ့တာကိုကိုကိုဘယ်လောက်ထိနာကျင်လဲဆိုတော့အဲ့တော့နေစားလို့မှမနက်၈နာရီညနေ၅နာရီအလုပ်လို့ OT တွေရှိတယ်ဆို OT တွေစင်းဟုတ်လားတခါကျတော့တကယ်လို့နေပိတ်ရမှာဆိုရင်လည်းနှစ်ဆရဖို့တော့စင်းပတ်စံတော့လိုင်းနဲ့နောက်ဆုံးကိုဘွားကိုဘယ်လောက်ထိနာကျင်လဲလူဘွားကြီးရောက်လာတယ်လူဘွားကြီးအတိတ်ပဲပါလေလူဝါဆိုတာကထမင်းစားရဖို့ထမင်းစားပြီးတော့တေးမဲနေကိုထိုင်ဆောက်နေတာလားဒါကုတ်ကိုတွေးတာနော်ဒါကုတ်ကိုတွေးခဲ့တာအဲ့ဒီအတွေးတွေကြောင့်မပြောင်းလဲနိုင်တာဒါလေးကိုလည်းမဟုတ်တော့ဒါကျွန်တော်ရဲ့ခံစားချက်နဲ့ပြောပြပေးကျွန်တော်ရဲ့အမြင်ပေါ့နော်ကျွန်တော်ရဲ့တွေးခုံမှုဒါလေးကိုလည်းပြောပြပေးနေတာဖြစ်တယ်အဲ့မစ္စတာကောနာကျင်မှုတွေလုံလောက်ပြီလားဆန္ဒမျိုးနေကကျွန်တော်ပြောနေကပဲနော်ဆန္ဒစင်းရဲခြင်းလို့စင်းရဲတချို့ကစင်းရဲခြင်းနေတာစင်းရဲခြင်းလို့ကိုစင်းရဲနေတာကျွန်တော်ကနာကျင်မှုတွေလုံလောက်ပြီတချို့တွေကတော့နာကျင်မှုလုံလောက်သေးဘူးအဲ့တော့ဟိုကိုကစသမစီဝါလုပ်ငန်းမှာအဲ့ဒီနာကျင်မှုကနေလွတ်မြောက်ဖို့အတွက်ဆိုရင်တင်ရမှာပြင်လို့ဖုံးမမရှိလို့အစင်းသမဖြစ်သေးလို့တချို့တွေမှာမလုံလောက်ကြသေးဘူးကျွန်တော်လုံလောက်ဖို့လိုအပ်တယ်နာကျင်မှုတွေလုံလောက်ဖို့လိုအပ်တယ်နာကျင်မှုတွေမလုံလောက်သေးဘူးဆိုရင်ကျွန်တော်အောင်မြင်ပန်းတာတော့လုပ်လို့မရဘူးဒီညာလေးကိုသဘောပေါက်လားမသိနော်အဲ့တော့မိတ်ဆွေတွေအဲ့ဒီ
စနဘရီကဆင်းရဲခြင်းလို့ဆင်းရဲနေတာအဲ့ဒီဆင်းရဲတာအတွေးခေါ်ကြီးကိုချိန်မှကျွန်တော်ပေါ်ပြောင်းလဲမယ်ပြီးရင်နော်ဒါဒါဒီအရေးကြီးတယ်ပြီးရင်ခေါင်းဆောင်မှုပိုင်းနေတွန်းချစ်လို့ရတယ်ပြီးတော့တဦးနဲ့တဦးပြောဆိုဆက်ဆံရေးတွေဒါတွေနော်ဆက်တော့ပြောဆိုရေးတွေဒါတွေကလည်းအရေးကြီးပါဒါဆိုကျွန်တော်အချိန်ကြောင်းအမြန်လေးဆက်တော့လိုက်မယ်နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့တည်ယူမှုကိုလုံးဆောင်နိုင်ပြီလားဟုတ်လားတည်ယူမှုဘယ်နေရာမှာတင်ရမလဲဆိုတော့ကောင်းကောင်းနားလဲသဘောပေါက်ပြီလားသဘောပေါက်ပြီလားပေါက်ပြီဆိုရင်ဟုတ်ကဲ့နားလဲသဘောပေါက်ပြီဆိုရင်စာလေးရေးပေးကြပါအောင်နော်အဲ့တော့တည်ယူမှုကိုလုံးဆောင်နိုင်ပြီဆိုရင်ကျွန်တော်တို့ yes ဆိုတဲ့စာကြောင်းလေးအားလုံးရေးပေးကြမယ်နော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့လက်တွေ့လုံးဆောင်မှုသွားမယ် learning and action action ဆိုတော့ကျွန်တော်လက်တွေ့လုံးဆောင်မှုသွားမယ်လက်တွေ့လုံးဆောင်တဲ့အခါမှာဆိုရင်ဘာတွေလုံးဆောင်မလဲလက်တွေ့ဘာတွေလုံးဆောင်မလဲဒါပါပဲစသမှုစီးပွားလုပ်ငန်းမှာဟုတ်လားကျွန်တော်အမြင်နဲ့ပြောတယ်စသမှုစီးပွားလုပ်ငန်းမှာလက်တွေ့လုံးဆောင်မဲ့အချက်လုံးဆောင်မဲ့အချက်ဘယ်နှချက်ရှိလဲဆက်ချက်ချက်ဒါပါပဲစသမှုစီးပွားလုပ်ငန်းမှာဟုတ်လားကျွန်တော်တို့ delivery ငုံပြီးတော့ဗောနော်ဟုတ်လားအောင်မြင်တဲ့သူတွေ delivery ကြောင့်ဟုတ်လားအဆွမ်းဆန်းနဲ့လုပ်သွားတာမဟုတ်ဘူးဒါပဲလုပ်သွားတာဒီယာတွေပဲတင်တယ်ဒီယာတွေပဲလုပ်တယ်ဒီယာတွေကိုတင်ပြီးတော့ဒီယာတွေကိုပဲပုံမှန်ပုံမှန်လုပ်သွားရင်လည်းအောင်မြင်သွားကြတာဟုတ်လားအချို့ကယူလို့စသမှုစီးပွားလုပ်ငန်းမှာလာကုမ္ပဏီကြောင့်ပစ္စည်းကြောင့်ဒါတွေပဲတည်လား reset ဒီကုမ္ပဏီပစ္စည်းတွေကဒါတွေပဲတည်နေတာယူနေပြီအာလာကမ်ပြီ expansion board လာကမ်ပြီ point board လာကမ်ပြီ desktop board ဒါတွေတက်ဟုတ်လားမတက်ချင်တော့ဘူးဒါတွေပဲတက် reset တွေတက် apache reset တက်အာလာ reset ရောက်ပြီလက်ခုပ်ဝတ်တီးပြီလက်ဝါးရနာအာအစိုးကယူတယ်လို့ထင်တာတကယ်တော့အဲ့ဒီຢာတွေကိုဒီຢာတွေကိုထက်ခါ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 ဟုတ်လား reset တွေတက်မယ်နော်ပြီးကိုကိုတိုင်းရော reset တွေတက်မယ်ပြန်ကျွန်တော်တို့ကိုယ်တိုင်လည်းဟုတ်လားကုမ္ပဏီကကျင်းပပြီတင်တန်းလုပ်သွားမယ်ကိုကိုယ်တိုင်ကိုကိုယ့်ရဲ့အဖွဲ့သားတွေကိုဒီ reset တွေမှာပြီးရင်ဒီကုမ္ပဏီကကျင်းပပြီတင်တန်းတွေမှာဒီလိုနီးစနစ်တွေခေါင်းဆောင်တွေတင်ပြတဲ့ဒီတင်တန်းတွေမှာထည့်ပြလိုက်မယ်ကိုကိုယ်တိုင်ကိုကိုယ့်ရဲ့အဖွဲ့သားတွေကိုဒီ system တွေကိုထည့်ပြလိုက်ဒီထဲကတိုင်ပဲလုံးဆောင်မယ်ဟုတ်လားအာဒီဘက်မှာဆိုရင်ကိုကလူကြီးတိုးတက်လာမယ်တဖြည်းဖြည်းနဲ့တိုးတက်လာမယ်နီးစနစ်တွေမှာပါဝင်ပူပေါင်းကိုယ်လည်းနီးစနစ်တွေမှာပူပေါင်းမှာကိုယ့်ရဲ့လူတွေကိုနီးစနစ်တွေထည့်ပြမယ်နီးစနစ်တွေထည့်ပြမယ်အဲ့ခါနဲ့တဖြည်းဖြည်းနဲ့အသေးပေါ်ကြီးလာမယ်ကြည်လာကြည်လာရင်ကြည်လာရင်နဲ့ကြည်လာရင်နဲ့ကိုယ့်ရဲ့အသင်းဘောကြည်လာရင်နဲ့တို့လုပ်ငန်းကြောင်တွေကျွမ်းကျင်လာမယ်အတွင်းခေါ်တွေပြောင်းလဲလာမယ်ခေါင်းဆောင်မှုရေးချင်းနဲ့ရှိလာမယ်အသင်းဘောနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်တက်လာမယ်အဖွဲ့အစည်းနဲ့လောက်ကောင်တက်လာမယ်အောင်မြင်ပြီဒိုင်မွန်ဖြစ်မှာဆိုမကောင်းဘူးလားဒေါ်လေးပဲစစမှုစီးပွားလုပ်ငန်းမှာကျွန်တော်နီးစနစ်တွေလိုက်ရရှာကြမလို့ဘူးစစမှုစီးပွားလုပ်ငန်းစစ်တမ်းတွေရှိပြီးသားမဲဆိုဘောအောင်မြင်တိုးတက်ပြောင်းလဲဖို့အတွက်ဒီစစမှုစီးပွားလုပ်ငန်းမှာတည်ယူတည်ယူရမယ့်နေရာတွေလုံလောက်ပြီးသားကျွန်တော်တို့တော်တော်များများကအသေးစက်နေလောက်ကျင်တာစသမိုးစီးပွားလုံးမှာဒီနေ့စနစ်ထက်ကတိုင်းပဲလောက်စသမိုးစီးပွားလုံးမှာအောင်မြင်ရဆိုဒီ၃လ၅ချက်နေ့စနစ်ပဲဟုတ်လားဒီစစ်တန်ထက်ကပဲတိုင်းပဲလောက်ရှေ့မှာအောင်မြင်သွားတယ်ဆိုဒီစစ်တန်ထက်ကတိုင်းပဲလောက်တာကျွန်တော်လည်းဒီထက်ကတိုင်းပဲလောက်တာအဲ့ဒီထက်ကတိုင်းလောက်နော်အဲ့ဒါလေးကိုကျွန်တော်အကြံဉာဏ်မရှင်းပြပြတော့ဘူးအမြဲတမ်းတင် जा ပြရတာဖြစ်တယ်နော်အမြဲတမ်းတင် जा နေရတာဖြစ်တယ်ဒီထက်ကတိုင်းပဲလောက်ပါဒီထက်ကတိုင်းပဲလောက်ဆောင်နေအောင်မြင်သွားမယ်ဆိုမကောင်းလားဘာလို့လဲကျွန်တော်တို့အသစ်ဆန်းကိုက brown saver ကိုက brown ဖြစ်ပြီ platinum ဖြစ်ပြီသား platinum ဖြစ်သွားပြီကိုကနောက်ထပ်အသစ်ဆန်းတွေကိုထပ်ပြီးလုပ်မယ်ဆိုရင်ကိုကလူတွေဘယ်လိုမျိုးတင်ပေးမလဲ brown တော့မှစူးစမ်းတော့လှုပ်ဆောင်မှုလှုပ်ဆောင်ရတဲ့မျိုး saver ဆိုရင်လှုပ်ဆောင်ရတာမျိုး platinum ဆိုလှုပ်ဆောင်ရတာမျိုးဆိုရင်နောက်ကသူတွေဘယ်လိုပြန်တင်ပေးမလဲဘယ်လိုလုပ်မလဲဘယ်လို copy ကူးမလဲကူးလို့မရအောင်မလားစသမှု saver လုပ်မှာလူတိုင်းဒီထက်ကတိုင်းပဲလှုပ်လူတိုင်းဒီထက်လူတိုင်းအောင်မြင်တယ်ရိုးရှင်းပဲเนาะအဲ့တော့ဒါလေးကိုလည်းအားလုံးနားရတဲ့ဘောပေါက်စင်ညာဖြစ်တယ်ဒီ system နဲ့ကတိုင်းပဲလို့ကျွန်တော်ကိုယ်တိုင်သုံးချက်စတယ်လူတိုင်းတည်ကျွန်တော်တွေစသွားမယ်ဆိုရင်အောင်ယူပန်းတော့သွားဖို့တော့စမ်းမတ်ဆိုတာရှိရမယ်ပြီးရင်ဆက်ပြီးသွားရမယ်ဘာတွေကိုတည်ရမလဲကုမ္ပဏီပစ္စည်းစေးကွက်ဒါတွေကိုတည်ရမယ်ပွိုင်းဆောင်မျိုးတွေကိုတည်ရမယ်ပြီးငါးချက်ဂျီမန်ချက်ပန်းနဲ့မရှိဘဲနဲ့သွားနေသေးကြတော့ဒုံရင်းရဒုံရင်းဘောကပဲရောက်မယ်ပြီးနောက်ထပ်6ချက်ခေါင်းဆောင်တောင်းဟုတ်လား6ချက်တော့ခေါင်းဆောင်တောင်းစသမစီဘောလုံးမှာအသေးဘောရဲ့လို့ဖြစ်လာပြီဆိုရင်နောက်အသေးဘောမရှိဘူးတောင်းမှကျွန်တော်အမြဲတမ်းပြောတာကိုကိုကိုဥဆောင်နေတဲ့သူကိုကိုကိုမဥဆောင်နိုင်ပဲနဲ့လူတွေကိုဥဆောင်နိုင်မှာဆိုအဝေးကြီးလူများစုကတလောကလုံးကိုအောင်မြင်ခြင်းတော့ကျွန်တော်အပင်းဖွဲ့တဲ့သူတွေအောင်မြင်စေခြင်းနဲ့ဟုတ်လားမိဘတွေကိုပြောင်းလဲစေခြင်းနဲ့တလောကလုံးကသူတွေကိုပြောင်းလဲစေခြင်းတာဒါပေမဲ့ကိုစားပြီးသားဗကန်အောင်မစေခြင်းကြောင့်လူများစုကနော်ဟုတ်လားရှိတာဒီထဲမှာရှိလားငါပြောလာမသိဘူးဟုတ်လားနော်အဲ့တော့ကျွန်တော်တို့ကိုကိုကိုဥဆောင်မယ်ကျွန်တော်ကိုကိုကိုဥဆောင်နိုင်မှာကိုရဲ့အသေးဖွဲ့သူတွေကိုလည်းဥဆောင်နိုင်မှာဟုတ်လားဒါမှကျွန်တော်တို့ခေါင်းဆောင်ကောင်းဖြစ်မှာကိုရဲ့အသေးဖွဲ့သူကိုကိုဥဆောင်နိုင်မှာအသေးဖွဲ့သူတွေဥဆောင်နိုင်မယ်အသေးဖွဲ့သူတွေဥဆောင်နိုင်မှာကျွန်တော်စသမိုးစီးပွားလုပ်ငန်းမှာလုပ်ငန်းတွေကိုလည်းဥဆောင်နိုင်တယ်။နောက်ဒါလေးကိုလည်းအားလုံးနားလည်သဘောပေါက်မယ်လို့ထင်တယ်။အဲ့တော့ဆိုရင်ကျွန်တော်တို့မှာဒီအချက်ဆက်ရှိတဲ့တဲ့ကအတိုင်းပဲလုပ်ဆောင်ပါ။ကျွန်တော်လည်းဒီတဲ့ကအတိုင်းပဲလုပ်တာ။ Okay ဒါဆိုဆက်ပြောသွားမယ်နော်။အဲ့တော့ကျွန်တော်တို့လက်တွေ့လုပ်ဆောင်တဲ့အခါမှာ356နီးစနစ်တဲ့ကအတိုင်းပဲလုပ်ဆောင်ပါ။ပြီးတော့ပြီဆိုရင် sponsor 2 sponsor 2တွေကပါလဲ။ကျွန်တော်အခုပစ္စည်းကလေးတွေသုံးဖို့လည်းလိုအပ်တယ်။အခုပစ္စည်းကလေးတွေသုံးဖို့လည်းလိုအပ်တယ်နော်။လူများစုက access အဝယ်စေကြီးလို့အဲ့တော့အခုဆိုရင်တော့ access out ဆိုရင်အားလုံးဒီ180ပါပဲเนาะဟုတ်လားကိုက sponsor 2ဆိုတာလူတွေကိုမိတ်ဆက်တဲ့ကံမှာဆို access out ရှိပြီလားထပ်ကုတ် PC ဆောင်ရှိပြီလားကိုရဲ့ online ရဲ့အဆင့်ဆင့်မှာမေးဝယ်เนาะဟုတ်လားပြီးဘီဘောအဖရာဆောင်တွေရှိပြီလား180ပဲเนาะ time မှာ
ဟုတ်လားဒါထောက်ကွန်ပစ္စည်းတွေကိုမသုံးခင်တုန်းကရဲသုံးပြီးသားရဲလက်တွေ့ပြလို့ရတယ်လေးပဲပြောလို့ကောဗစက်ပဲပြောလို့ရလို့ပြောလို့ဘယ်ယုံမလဲလက်တွေ့ပဲပြမှာပေါ့လူတွေကဟုတ်လားခါကြတော့ဟုတ်လားဟိုမစ္စရီလက်တွေ့ကြရဗျာကျွန်တော်ပြောပြပေးမယ်ဆိုရင်အဲဟိုဘက်မှာဆိုရင်အဟိုဟိုဟိုဘက်မှာဟိုဘက်မှာဟိုအရန်လှတဲ့ရှုခင်းလေးရှိတယ်အရန်လှတဲ့ရှုခင်းလေးရှိတယ်ဆိုရင်လူများစုကယုံလားဟုတ်လားဒါပေမဲ့အရှင်းလာတဲ့ရှုခင်းလေးရှိတယ်ဆိုများသောအားဖြင့်မယုံကြဘူး။ဘာဖြစ်လို့လဲ?သွားကြည့်မှသွားကြည့်လို့သူတို့ကိုယ်တိုင်မျက်မြင်ကိုတို့ကြမှာ။အော်အေးဟုတ်တယ်ရှုခင်းကဒီလိုလှတာ။သူတို့ကိုယ်တိုင်မြင်မှယုံတာမဟုတ်လား။ဟုတ်လားကျွန်တော်တို့ရောဟုတ်လား။အော်ဒါဆိုရင်စသမုတ်စီးပွားလုံးကအောင်မင်းတဲ့သူတွေရှိတယ်အတန်ပဲကြားမယ်ဆိုယုံမလား။ယုံမှလူတွေကိုဟုတ်လား။ယုံမှလူတွေကိုကိုယ်တိုင်ကိုယ်ကြမြင်မှယုံတာပေါ့။နော်မြင်မှကိုယ်တိုင်ကိုယ်ကြမြင်မှယုံတာပေါ့။နော်ဒီလိုမျိုးပေါ့။မျက်မြင်ကိုတို့ကိုယ်ပြဖို့လိုအပ်တယ်။ဒါလေးတော့ပြီးတော့ပြီဆိုရင်เนาะဟုတ်အရင်တော့ဆိုရင် access ဆောင်းမှာဆိုရင်เนาะဒါခေါင်းဆောင်တယ်အရန်တော်တယ်ဒီလိုဇီးကွက်6ကွက်เนาะ6ကွက်မှာဆိုရင်အရန်ဟိုပါလူတွေကိုလူတိတဲ့ကိုကွန်မြူပစ္စည်းဈေးကွက်တွေရှင်းဈေးကွက်ပြန်ကြောင်းလေးရှင်းပြပြီးတော့ပြီဆိုရင်ဒီဝင်ငွေ6မျိုးလေးကိုသူတို့ပေးလိုက်ရအောင်เนาะဟုတ်လားအရင်တော့ access ဆောင်းမှာဆိုအနည်းဆုံး6ရွက်လောက်ပါတယ်6ရွက်လောက်ပါတယ်เนาะသူတို့ပြန်ရောလေးလာလို့ရအောင်ဆိုပြီးပေးတာเนาะအရင်တော့ခေါင်းဆောင်တွေဒီလိုမျိုးစီစဉ်ပေးတယ်เนาะဒါက sponsor 2 message တက်ခါမှာဆိုဒါတွေပါရမယ်မပါလို့မရအောင်ဟုတ်လားပြီးတော့ပြီဆိုရင်ဒါကကျွန်တော်တွေ followers နော်ဒါကျွန်တော်တို့ follower ပြန်ပြီးလိုက်တဲ့ခါမှာဆိုဒါတွေလိုအပ်တယ်ဟုတ်လားကိုယ့်ရဲ့တင်ဖွဲ့သူတွေဒီ the roma to success ဒါကတော့ကျွန်တော်ခေါ်တာထိုင်းတိုင်းမှာဆိုရင်တချို့တိုင်းလူဖတ်တဲ့ဆိုရင်ဟို what plan စောင်းသုံးရင်တော့အဆင်ပြေပြီเนาะပြီးတော့ပြီဆိုရင်ဟုတ်လားကျွန်တော်တို့ကိုယ့်ရဲ့အဖွဲ့သားတွေကို follower လိုက်တဲ့ခါမှာဆိုရင် school leader တို့ဒါမျိုးနဲ့ follower လိုက်ရမယ်เนาะအဲ့လိုသူတို့တွေဒီ PC ကိုဒါတွေ PC တွေသုံးပြီလားအမျိုးမျိုးရှိတယ်ဗျเนาะဒါကျွန်တော်အချိန်ကြောင်းအမြန်လေးတွောလိုက်မှာအော်အချိန်နဲ့နေတော့ဗျเนาะအချိန်ကလည်းအရန်နေเนาะရတဲ့အချိန်တွေကokay ပြီးတော့ပြီဆိုတော့ဒါပါဆိုတော့ system 2တွေကိုလည်း3ပါ system 2တွေကို3ပါเนาะကျွန်တော် view file လေးထဲမှာခဏခဏ sharing လုပ်ပေးပါတယ်အဲ့တော့ကျွန်တော်ခုတိုင်လည်းဒီ system တွေကို3တယ်ဒီ niche net တက်ကအတိုင်းပဲသင်တန်းတွေကိုအမြဲတမ်းတက်တယ်စသမုတ်ကံကြီးကချိတ်မှတ်ပေးထားတဲ့เนาะချိတ်မှတ်ပေးထားတဲ့အရာတွေကိုအားလုံးကိုကျွန်တော်လက်တွေ့လှုပ်ဆောင်တယ်လက်တွေ့လှုပ်ဆောင်ရင်လည်းကျွန်တော်ခုတိုင်လည်းဟုတ်လားရရှိခဲ့တာဖြစ်တယ်ဝင်ငွေတွေရလူတွေရရှိခဲ့တာဖြစ်တယ်เนาะအားလုံးလည်းအောင်မြင်ချင်တဲ့ဆိုရင်ဒီအထက်ကအတိုင်းပဲလှုပ်ဆောင်ပါနောက်ဆုံးအနေနဲ့ကျွန်တော်မှားကြချင်တာကစသမုတ်ကုမ္ပဏီမှာမစ္စရီအောင်မြင်ချင်တယ်ဆိုရင်အမြဲတမ်း passive reset တွေကိုတက်ပါ inspiration point ကိုသွားပါပြီးတော့ပြီဆိုရင်လည်းနော် point ပွဲတွေ reset ပွဲတွေကိုအမြဲတမ်းသွားပါဒီလိုမျိုးဒီတင်တန်းတွေကိုအမြဲတမ်းမပြတ်မကွက်ပူပေါင်းလုံးဆောင်ရင်းထဲမှာအောင်မြင်မှုတွေရောက်နိုင်မှာဖြစ်တယ်ဒီကနေ့လာဆမှာနော်မစ္စရီဒါစသမုတ်စီးပွားလုပ်ငန်းမှာဟုတ်လားကိုယ့်ရဲ့ပန်းနိုင်ကိုတည်ဆောက်မယ်ဒီလအတွက်ပန်းနိုင်ကိုလည်းတည်ဆောက်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ဒီပန်းနိုင်တွေကိုပေါ့နော်ဒီလမှာဒီပန်းနိုင်တွေရောက်အောင်လည်းစူးစမ်းဖို့လိုအပ်တယ်ဒါတော့ကျွန်တော်စကမှုစည်းဝါးလုံးမှာကျွန်တော်ကိုယ်တိုင်ဟုတ်လားဒီနိစနစ်ထက်ကတိုင်ပဲဒေလာတင်ယူပြီးတော့လက်တွေ့လောက်ဆောင်ရင်းနဲ့ကျွန်တော်ရဲ့အသင်းဖွဲ့နယ်မှာဆိုရင်ဒီမှာ Platinum S ဆိုရင်15ရောက်တိတိရှိတယ်ပြီးတော့ပြီဆိုရင် Ruby ဆိုရင် Ruby ဆို15ရောက်နော်ဟော5ရောက်ရှိတယ် Ruby 5ရောက် sorry Platinum 5ရောက်ရှိတယ် Ruby 6ရောက်ရှိတယ် Sapphire ဆိုရင်2ရောက်ရှိတယ်နော်2ရောက်ရှိတယ်အားလုံးပေါ့ကျွန်တော်ရဲ့ network ထံမှာ Platinum S ဆိုရင်အားလုံးစုစုပေါင်းဆိုရင်နော်အားလုံးစုစုပေါင်းဆိုရင်ကျွန်တော်နောက်ဝတ်ထမှာဆိုရင်အားလုံးစုစုပေါင်းဆို28ရောက်တိတိရှိတယ်ကျွန်တော်ကိုယ်တိုင်လည်း diamond ဆိုရင်ယာရုကိုရရှိခဲ့တယ်အဲအဲ့လိုမျိုးဒီလိုမျိုးပေါ့နော်ဒါကျွန်တော်ဟိုဒါဝင်အချိန်ကြောင့်ပေါ့နော်ဒါကျွန်တော်ဝင်ငွေတွေကိုမပြတ်ဖြစ်တော့တာပေါ့နော်အချိန်ကြောင့်ဝင်ငွေတွေမပြတ်ဖြစ်တော့တာဟောဒါကျွန်တော် power buy လုပ်လို့မမီလိုက်ဘူးပေါ့နော်မမီလိုက်ဘူးအဲ့တော့အားလုံးကျွန်တော်စသမုတ်စည်းဝါးလုပ်ငန်းမှာစပြီးတော့စူးစမ်းကစတော့မှာဆိုရင်460ပဲရခဲ့တာတော့စတော့မှာပေါ့460လောက်နဲ့460ဘယ်လောက်နဲ့စရတယ်ခြားလာနေတယ်မှာ6000ကျော်ရတယ်တနည်းပြတဲ့ခါမှာဆို6000ပေါ့နော်တနည်းပြတဲ့ခါမှာ6000လာစင်ကိုအဲ့ဒီ6000ကနေနော်တိန့်ချီပေါ့နော်လက်ရှိချိန်ထိလည်းဟိုတိန့်ကျော်ရအောင်ရှာနိုင်ခဲ့တယ်ပေါ့နော်စသမုတ်စီးပွားလုပ်ငန်းကဝင်ငွေပေးခဲ့တဲ့ဝင်ငွေအလုံးပေါင်းဆိုရင်နော်ဒါအများကြီးပေါ့နော်ဟုတ်လားကျွန်တော်တိန့်3-4000လောက်ဖြစ်နေနော်ညမဝင်ရပြောတာပါညမဝင်ရပြောတာနော်အဲ့တော့ဒါကကျွန်တော်ကြွားချင်တာမဟုတ်ဘူးအခုလိုမျိုးသူတို့တွေဒါကျွန်တော်ရဲ့တင်းဖွဲ့ထဲမှာရှိတဲ့ platinum အဲ့ဒီလေသူတို့မှာအောင်မြင်ခြင်းစိတ်ကနေမှာဆက်နေ system နေဒီ ecosystem ကလေးရတုံးရင်းနဲ့အတင်းဖွဲ့နဲ့ပူပေါင်းလို့ဆောင်နေအောင်မြင်မှုရရှိသွားကြတာဟုတ်လားအဲ့တော့သူတို့တွေလည်းလှုပ်ဆောင်နိုင်တယ်ဆိုရင်မစ္စရိုလည်းခွန်အားရစေခြင်းလို့ကျွန်တော်တို့တောင်မှအတန်းပညာခုနှစ်တန်းပဲတည်ယူခဲ့ရတဲ့ဒုတိယဟုတ်လားအဲ့တော့စကားပြောရမှာကြောက်တယ်ဟုတ်လားပြီးတော့ပြီဆိုရင်ကျွန်တော်စီးပွားရေးလုပ်ငန်းအထွေထွေမရှိဘူးဒီလိုလူတွေတောင်မှဖြစ်နေတယ်ဆိုရင်မစ္စရိုဖြစ်နေတယ်ဆိုတော့အားလုံးကိုယုံကြည်မှုရစေချင်တာဖြစ်တယ်အဲ့တော့ဒီကနေ့မှာမစ္စရိတည်ယူလိုက်တဲ့ပညာရည်တွေကိုကိုယ်တိုင်လက်တွေ့လှုပ်ဆောင်နိုင်ပြီးတော့အောင်မြင်မှုတွေရရှိကြပါစေလို့ကျွန်တော်တို့ဆုတောင်းပေးတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးဒီမက်ချ်အိမ်မက်တွေကိုအမြန်ဆုံးကောင်တယ်ဖွင့်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးတယ်နော်အားလုံးအောင်မြင်ဆုံးဘယ်တော့မှနောက်မဆုတ်ပါနဲ့မစ္စရီတွားနေသေးတယ်ကတော့ရောက်နေမှာပါပဲတွားနေသေးတယ်ကတော့ရောက်နေမှာပဲအဲ့တော့မစ္စရီရဲ့ဆန္ဒပြောတဲ့စင်းရဲဘာကြောင့်စင်းရဲတယ်လဲဆိုတော့စင်းရဲခြင်းလို့တော့မဖြစ်စင်းနေပါဘောနော်ဟုတ်လားစင်းရဲတဲ့အရာကြီးကိုကျွန်တော်တို့နာကျင်မှုကနေတော့နာကျင်မှုကနေဝါဖို့တော့လိုအပ်တာပေါ့နော်အဲ့ဒီနာကျင်မှုကိုကျွန်တော်တို့ကမလုံလောက်သေးဘူးဆိုရင်တော့ဘဝတုတ်တက်မှာမဟုတ်ဘောနော်ဒီနာကျင်မှုကနေအောင်မြင်ပန်းနိုင်ကိုရောက်အောင်လဲတွားနိုင်ကြပါစေဆုတောင်းပေးတယ်အားလုံးကျေးဇူးတင်တယ်နော်
ပြီးပြီးဆုံးတဲ့ချိန်ကြီးလူရောက်400နဲ့48ရောက်ကြည့်ပေါ့နော်အဲ့တော့ဒါဆိုရင်ဒီနေ့ညမှာ MC ညီစင်မျိုးဝေစင်ဖြိုးကိုမိုက်ပြန်ပေးမယ်နော်